အားလုံးမင်္ဂလာပါအားလုံးဒီနေ့မှာပြန်ပြီးတော့တွေ့ရလို့အထူးပဲဝမ်းသာတယ်ဆိုတာကိုပြောပြချင်ပါတယ်ဒီနေ့နှုတ်ကပတ်တော်ဟာတကယ်ကိုကောင်းကြီးဖြစ်မဲ့နှုတ်ကပတ်တော်ဖြစ်ပါတယ်အားလုံးလည်းဒီနှုတ်ကပတ်တော်ကိုတယောက်တည်းနားထောင်တာမဟုတ်ဘဲနဲ့တကယ်ချင်းမိတ်ဆွေညီကောင်မောင်နှမတွေကိုလည်းနားထောင်ဖို့ရန်အတွက်အတူတူအားလုံးဖိတ်ခေါ်ရအောင်လို့အားလုံးကိုပြောပြချင်ပါတယ်မိတ်ဆွေတကယ်ချင်းတွေကိုလည်းဒီနေ့နှုတ်ကပတ်တော်ကိုခံယူဖို့အတွက်ဖိတ်ခေါ်ရအောင်ဒီနေ့နှုတ်ကပတ်တော်ကဒီနေ့အတွက်ဒီနေ့အတွက်လို့ပြောတဲ့အခါမှာဒီစနေနေ့အတွက်လိုအပ်တယ်လို့မဆိုလိုပါဘူးဒီကာလအတွက်ဒီ season အတွက်ဒီလိုနေ့ရက်အတွက်လိုအပ်နေတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်တစုံတယောက်ခွန်အားနည်းလို့အားပေးတဲ့နှုတ်ကပတ်တော်မျိုးလည်းမဟုတ်ပြန်ဘူးဘာဖြစ်လို့ခွန်အားနည်းသူကလည်းခုနှစ်ကြိမ်လဲတော့လဲခုနှစ်ကြိမ်ထားမယ်ဆိုတော့သူကလဲပြီးပြန်ထားလဲပြီးပြန်ထားလည်းရှိတယ်တချို့ကနော်ကျွန်တော်ဒီနေ့နှုတ်ကပတ်တော်ကတော့အဲ့ဒီလိုမျိုးလည်းပြန်ထားလာဘူးကျွန်တော်ဟောတတ်ပါတယ်နော်အမြဲလဲဟောလေးရှိပါတယ်ဒါပေမဲ့ဒီနေ့နှုတ်ကပတ်တော်ကဒီကာလအတွက်ဖုတ်တယ်လို့ပြောတဲ့အခါမှာဟာယုတ်တည့်ရဲ့ခွန်အားတွေအရင်ရပြီးတော့အဲ့လိုမျိုးမဟုတ်ဘူးဒီနေ့နှုတ်ကပတ်တော်ကတော့ဒီကာလအတွက်တမာကျန်းစာရဲ့ဘုရားသခင်ရဲ့အလိုတော်ဟာဘာလဲဆိုတာကိုကျွန်တော်ပို့သိလာဖို့ဖြစ်ပါတယ်ကျန်းစာကနှုတ်ကပတ်တော်ထဲမှာဘလို့မျိုးဒီနေ့ရက်နဲ့ပတ်သက်ပြီးတော့ပြောခဲ့တယ်လဲအခုလက်ရှိကဘာကြီးကရင်ဆိုင်နေရတဲ့အရာတွေအပေါ်မှာရောကျန်းစာကဘလို့ဖြေထားတယ်လဲအဲ့ဒီအကြောင်းအရာလေးကိုကျွန်တော်တို့ပုံမူပြီးတော့လိလာသွားဖို့ဖြစ်ပါတယ်အားလုံးအထွက်လိုအပ်မဲ့နှုတ်ကပတ်တော်ဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်ဒါကြောင့်တငယ်ချင်းအားလုံးကိုဖိတ်ခေါ်ရအောင်တငယ်ချင်းအားလုံးကိုကြိုဆိုရအောင်လို့ရောက်တိုင်းကိုပြောပြချင်ပါတယ်ကျွန်တော်ဒီနေ့နှုတ်ကပတ်တော်ကတော့ COVID-19 ကာကွယ်ဆေးကတားရဲရဲတစိုက်ဟုတ်ပါသလားဆိုတော့ခေါင်းစဉ်မှာကျွန်တော်ဝင်ကသွားမှာဖြစ်ပါတယ် COVID-19 ကာကွယ်ဆေးကတားရဲဤတစိုက်ကျန်းစာထဲမှာတားရဲဤတစိုက်ဆိုတာရှိတယ်အဲ့ဒါကတော့ဗာလဲဆိုရင်ဗျာဒိချမ်းအခန်းကြီး73အခန်းငယ်16 79 78မှာရေးထားတဲ့တားရဲရဲ့တစိုက်ကိုနောက်ဆုံးသောကာလမှာတားရဲကဒီအရာကိုတီထွင်မယ်သူကိုယ်တိုင်တီထွင်တာဟုတ်ကြမှာဟုတ်မယ်ပညာရှင်တွေတီထွင်မှာပေါ့နော်သူကိုယ်တိုင်လည်းဟုတ်မလားပညာရှင်တွေတီထွင်သလားဆိုတာကိုဒါတို့ကျွန်တော်တို့ရောက်တဲ့နေ့မှာပဲသိမှာဖြစ်ပါတယ်ဒါပေမဲ့ဒီတားရဲရဲ့တစိုက်ကဒီနေ့ရက်မှာလူတိုင်းဟာအဖြေနော်ကျွန်တော်ရှိမှလည်းတချို့တွေကစားတွေဘေးကြတယ်ပို့လာကြတယ်ဆရာ COVID-19 ကာကွယ်ဆေးရဟာဒီ666နဲ့ပတ်သက်မှုရှိလား COVID-19 ကာကွယ်ဆေးရတားရဲရဲတစိုက်ဟုတ်ပါသလား COVID-19 ကာကွယ်ဆေးရထိုးလို့ရှိရင်ကျွန်တော်တို့ဘာများဖြစ်သွားနိုင်မလဲကျွန်တော်လည်းဆရာဝန်တယောက်မဟုတ်ကျွန်တော်လည်းဆရာဝန်တယောက်မဟုတ်ဘူးကဘာမှာလည်းဆေးတွေကအများကြီးထွက်တယ်လို့ဆရာဝန်တွေလည်းအများကြီးရှိတယ်ဒီဆေးရဲ့အာနိသင်ကိုကျွန်တော်ကဖြေဖို့အတွက်ကျွန်တော်ကဆရာဝန် line ကိုမေးချာယူခဲ့တဲ့စေပညာရှင်တရားမဟုတ်တဲ့အတွက်ကျွန်တော်ဒါကိုကျွန်တော်မသိဘူး။အမကျွန်တော်သိတာတော့ကျန်းစာရဲ့အဖြေကိုတော့ကျွန်တော်သိတယ်။အာမင်။ကျွန်တော်ရဲ့ဒီနေ့အဖြေဟာစေပညာအနေနဲ့ကျွန်တော်ဖြည့်ရှင်းသွားမှာမဟုတ်တလို့ဘယ်ကုမ္ပဏီကဘလို့ပြောတယ်။ဘာကုမ္ပဏီကကြောင့်ဘလို့ train နေတယ်။ဘေးပညာရှင်ကဒီလိုပြောတယ်။အာ YouTube မှာကဒီလိုပြောတယ်။ Facebook မှာကဒီလိုလာတယ်။အဲ့အကြောင်းတွေကိုကျွန်တော်မဆွေးနွေးပါဘူး။အဲ့ဒါအများကြီးပဲ။အဲ့ဒါတွေကဘယ်တော့မှမကုံနိုင်သောမိကုံပု္ပ္ပစာတွေဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကတော့ဒီနေ့မှာကျွန်တော်တို့ရဲ့တမာတရားဒီနှုတ်ကပတ်တော်ကိုအဓိကကျွန်တော်တို့နားထောင်သွားဖို့ဖြစ်တယ်ခံယူသွားဖို့ဖြစ်တယ်ဒီနေ့ရက်ကာလမှာကျွန်တော်တို့ဟာရှင်းလင်းသောသဘောနဲ့အသက်ရှင်ဖို့လိုအပ်တယ်ဟုတ်လို့ဆိုစာတန်ဟာကျွန်တော်တို့ရဲ့ mindset ထဲမှာ twist လုပ်တယ်ကျွန်တော်တို့ကိုလွဲမှားအောင်အတွေးခေါ်တွေမှားအောင်အမြင်တွေမှားအောင်ခံယူချက်တွေမှားအောင်ကျွန်တော်တို့အမျိုးမျိုးလှည့်စားတဲ့နေ့ရက်ဖြစ်ပါတယ်ဒါကြောင့်ဟာအခုချိန်မှာဆိုရင်ယုံကြည်သူတွေပင်နေဟာဟေးမထိုးတင်ဘူးကွာထိုးတင်နေဟာထိုးရင်ဒီလိုဖြစ်လာမယ်ဟာဒါဘာမှမဟုတ်ပါဘူးကျွန်တော်ကအဲ့အလယ်မှာဟာတယောက်တစ်မျိုးစီကြမ်းချက်တွေတယောက်တစ်မျိုးစီနဲ့ဟာဒီဗီဒီယိုတွေတယောက်တစ်မျိုးစီတယောက်နဲ့တယောက် share ရင်းနဲ့ခေါင်းတွေရှုပ်ထွေးနေတဲ့ကာလာကြီးဖြစ်ပါတယ်ဒီအရာအတွက်လည်းပညာရှင်တွေကပုံနာလဲပါတယ်ကျွန်တော်တို့တက်ပုံနာလဲပါတယ်အမေကျင်းသေးတာတခုတော့ကျွန်တော်ပြောပြချင်တယ်အဲ့ဒါတော့ဘာလဲဆိုရှင်ကာကွယ်ဆေးရတော့ကျွန်တော်တို့နိုင်ငံတွေအစိုးရတွေအသီးသီးဟာနိုင်ငံသူ့နိုင်ငံအလျောက်အသီးသီးဟာအမြန်ဆုံးကိုယ်နိုင်ငံမှာရနိုင်ဖို့ ਨੇ အမြန်ဆုံးဒီယောဂရဲ့ရုန်းကန်မှုကနေပြီးလွတ်မြောက်ဖို့အားလုံးကစူးစမ်းနေကြတာကြီးပဲအားလုံးဟာလူတွေကိုပြန်လဲပြီးငွေကြေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာမှာအကုန်လုံးပြန်လဲပြီးတော့ပြန်ပြီးတော့မတ်တရက်လာနိုင်ပြီးတော့လူတွေအားလုံးဟာအသက်ရှူချောင်းအောင်အဆင်ပြေပြေနဲ့နော်သွားလာနေထိုင်လို့ရအောင်ဒီနေ့ရက်ကြီးမှာအားလုံးဝိုင်းဝန်းစူးစမ်းနေကြတယ်ဆိုတော့ဒါအမှန်ပါပဲဒီအရာဒီအမှန်ပါပဲအမေဒီနောက်ွယ်ရမှာကျွန်တော်တို့တမာကျန်းစာရဲ့ဒီနေ့ရက်ကာလနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နားလည်တဲ့အရာကိုကျွန်တော်ပို့ပြီးတော့သဘောပေါက်သွားဖို့ ਨੇ
ရှုပ်ထွေးမှုမရှိဘဲနဲ့ဘဝမှာအသက်ရှင်ဖို့ဖြစ်ပါတယ်။ကြောင့်ဒီနှုတ်ကပတ်တော်ကိုကျွန်တော်အားလုံးသေချာနားထောင်ခြင်းနဲ့နားထောင်စေခြင်းနဲ့တဝက်တစ်ပြက်ပဲနားထောင်ရင်တော့လွဲသွားနိုင်ပါတယ်။ဒါကြောင့်ဒီနေ့အစနားထောင်ပြီးရင်တော့အဆုံးထိနားထောင်ပါ။တကယ်လို့များအစတွေကနားမထောင်ရသေးဘူးဆိုတော့ပြဿနာမရှိဘူး။အစဝင်နားထောင်ပြီးပြီဆိုရင်တော့အဆုံးထိနားထောင်ဖို့လိုအပ်တယ်။အခုနေများကျွန်တော်အတန်ကြားမိပြီဆိုရင်တော့အဆုံးထိနားထောင်ဖို့လိုတယ်ဆိုတော့ကျွန်တော်ပြောပြခြင်းပါတယ်။ဘာဟုတ်ပြင်တလွဲတွေเนาะကျွန်တော်တို့ယူသွားနိုင်ပါတယ်လွဲသွားတာလေးတွေဖြစ်နိုင်ပါတယ်ကျွန်တော်ကတရားဟောတဲ့ခါမှာကျွန်တော်အထူးသတိထားပါတယ်တဝက်လောက်ပဲယူလိုက်ရင်လည်းနားမလည်နိုင်ဘူးတခါလေကြာရင်တပုတ်ပဲနားထောင်ရင်လည်းနားမလည်နိုင်ဘူးเนาะတခါလေကြာရင်တပုတ်ထဲမှာမဖြေမိတာတွေကပါသွားတတ်တယ်เนาะအဲ့တော့နောက်တစ်ပုတ်မှာပြန်ဖြေထားတာတွေရှိတယ်ဒါကြောင့်ကျွန်တော်တို့အားလုံးဟာတခုတည်းနားထောင်တာမျိုးတပိုင်းလောက်ပဲနားထောင်တာမျိုးမဟုတ်ဘဲနဲ့အဆက်အဆက်ကလေးတွေတိတိကျကျလေးအာရုံစိုက်ပြီးကျွန်တော်နားထောင်ဖို့လိုပါတယ်မဟုတ်ရင် prophecy တွေကိုကျွန်တော်တို့ကတပိုင်းလောက်ယူပြီးတော့ဒီလိုပြောချင်တာဆိုပြီးတော့ကျွန်တော်က one way ကြီးယူချပလိုက်လို့ရှိရင်အကုန်လွဲကုန်လိမ့်မယ်เนาะဒါကြောင့်ကျန်းစာမှာဒါဆိုရင်ကျွန်တော်တို့ဒီနေ့ရက်မှာအခုလက်ရှိမှာကျွန်တော်တို့ဘာကြောင့်လူတွေဟာ covid ကာကွယ်ဆေးကို666တားရဲရဲတစိမ့်လို့ဘာလို့သတ်မှတ်ပြစ်လိုက်ရတာလဲအချို့လဲဘာကြောင့်စိုးရိမ်သွားရတာလဲကျန်းစာမသိတဲ့သူကစိုးမရိမ်ကျန်းစာတိသွားလို့စိုးရိမ်သွားတာနှုတ်ကပတ်တော်မဖတ်ဖူးတဲ့သူကမေကွန်းမရှိဘူးမနုကပတ်တော့ဖတ်ပြီးနောက်ပိုင်းမှာမေကွန်းရှိတယ်ဒါပေမဲ့လည်းကာကွယ်ဆေးဖြစ်တဲ့အတွက် side effect ဆိုတာရှိပါတယ်เนาะ side effect အမျိုးမျိုးရှိမှာပါကဘာမှာလည်းတည်င်းနေအမျိုးမျိုးကျွန်တော်တို့ကြားရမှာပါကိုယ်လည်းရောက်မှလည်းရှိသွားနိုင်မလားဆိုတာလည်းဒါတော့အာမမခံနိုင်ဘူးတိလည်းမတိနိုင်ဘူးဒါအားလုံးဟာကောင်းဖို့လုပ်နေတာရည်ရွယ်ချက်တစ်ခုနဲ့ပဲအကုန်လုံးလုပ်နေကြတဲ့အကောင်းဆုံးထွင်ထားတဲ့အကောင်းဆုံးရောက်လာတဲ့အရာပဲဒီအရာအတွက်ချိုးရင်းချက်ဘာမှမရှိဘူးဒါပေမဲ့လည်းနော်ကဘာမှာလဲအချို့ prophet တွေကဘာကျော် prophet ဆရာကြီးတွေမှာအစနော်သူတို့ကိုယ်တိုင်ဟာသူတို့ရဲ့နိုင်ငံမှာလဲဆိုရအကောင်းဆုံးစူးစမ်းပေးနေတယ်ဈေးတိုင်းမှာတော့ဘာဈေးပဲမဆိုထွက်လာတိုင်းမှာတော့သူ side effect နဲ့သူအမျိုးမျိုးရှိတတ်တဲ့အရာတွေဟာခက်အဆက်ဆက်မှာလဲရှိခဲ့ဘူးတယ်ဆိုတာမျိုးသူတို့ဖြေကြားကြပါတယ်ဟောဒါဟာကျွန်တော်တို့အတွက်ကကိုယ်ပိုင်ရွေးချယ်မှုဖြစ်ပါတယ်ထိုးတယ်မထိုးဘူးဆိုတာကိုယ်တိုင်ရွေးချယ်မှုပါချို့လဲကျွန်တော်မေးခွန်းမေးတယ်ဆရာထိုးရမလားကျွန်တော်ကထိုးလိုက်လို့ပြောရင်လဲအခုခုဖြစ်သွားရင်မဟုတ်ပြအောင်မထိုးနဲ့လို့ပြောရင်လည်းမဟုတ်ပြအောင်အဲ့တော့ထိုးရင်လည်းမဟုတ်မထိုးရင်လည်းမဟုတ်ဆိုပြီးကျွန်တော်ကကြားထဲကနေပြီးတော့ဗာဖြေပေးရမှာမသိနော်ဟိုကိုပြောရင်နှစ်ခုစလုံးကကို့အတွက်နော်သူများပြန်ပြီးတော့တခုခုမေးခွန်းထုတ်เสียဖြစ်နေမဲ့အရာတွေကြီးပဲဒါဟာကိုယ်တိုင်ရွေးချယ်မှုနဲ့ပဲဆိုင်တယ်ကြံတဲ့အရာအားလုံးဟာကိုယ့်ရဲ့စက္ကန့်မှုကိုယ့်ရဲ့ယုံကြည်ခြင်းကိုယ့်ရဲ့ဖျားနဲ့သွာလာခြင်းအပေါ်မှာပဲအားလုံးကဖြည့်ရှင်းရတာပါဆရာတစုံတယောက်ရောက်ခဲ့တိုက်တွန်းမှုအားပေးမှုနဲ့မဆိုင်ပါဘူးဒါပေမဲ့ကျွန်တော်အားလုံးနားလည်စေချင်တာဒီအရာနဲ့ပတ်သက်ပြီးတော့လူတွေရှုပ်ထွေးမှုမရှိဘဲနဲ့ကျန်းစာရဲ့အဖြစ်အထူးသဖြင့်အားလုံးမှာရှုပ်ထွေးမှုရှိတာနှစ်ခုရှိတယ်။ဒီနှစ်ခုလည်းကျွန်တော်ခဏနေဟောနေရင်းနဲ့ပြောသွားပြီးတော့ဒီအရာပေါ်မှာကျွန်တော်တို့ရောကျန်းစာအပေါ်မှာဘလို့အခြေခံပြီးကျွန်တော်တို့ယုံကြည်ခြင်းထားရမလဲဆိုတော့ကျွန်တော်ဒီနေ့မှနှုတ်ကပတ်တော်အဖြစ်ဝင်ကားသွားခြင်းပါတယ်။ဟာလေလုယာဟာလေလုယာ။ဒါကြောင့်ကျွန်တော်ကျန်းစာမှာဗျာဒိတ်ကျမ်းအခန်းကြီး16ကိုအားလုံးကြည့်စေချင်တယ်။ဗျာဒိတ်အခန်းကြီး16ပြားလေးအခန်းကြီး16မှာအခန်းငယ်1ကိုကြည့်ကြည့်အောင်ပြားလေး16အခန်းငယ်1ပြားလေးကျမ်းကျွန်တော်တို့မတွေ့ဘူးဆိုလို့ရှိရင်နောက်ရက်မှာပြန်ပြီးရှာဖွေနိုင်ပါတယ်အခန်းငယ်1မှာပရမသူသည်တွား၍မိမိဖလားကိုမြေကြီးပေါ်သို့တွန်းလောင်းလေတားရဲ့ဤတစိ့လက်မှတ်ကိုခံ၍သူ၏ရုပ်တုကိုကိုးကွယ်သောသူတို့၌အလွန်ဆိုးသောအနာစိမ်းပေါက်လေမဘာပါလဲဆိုတော့တားရဲ့ဤတစိ့လက်မှတ်ကိုခံတဲ့သူတွေကိုစီရင်တဲ့တရားစီရင်ခြင်းတားရဲ့ရဲ့တစိ့ကိုခံတဲ့သူအဲ့ဒီတစိ့ကိုခံယူတဲ့သူတွေအားလုံးကိုစီရင်တဲ့နေ့ရက်ရောက်လာမယ်အဲ့ဒီစီရင်ခြင်းကထာဝရငရေမိအောင်တန်းပြီးပို့တာမဟုတ်သေးဘူးအဲ့ဒီစီရင်ခြင်းကမြေကြီးမှာရှိနေစဉ်ပင်တားရဲ့တစိ့ကိုခံတဲ့သူတွေတရားစီရင်ခံရတဲ့စီရင်ခံရခြင်းဒုက္ခဘေးဒုက္ခတခုကဘာမှာရောက်လာမယ်။သားရဲဆိုတာဘာတူလဲ Antichrist Antichrist ကသူ့နောက်လိုက်တွေကိုတစိ့လောက်ခါတစိ့လက်မှတ်နှိပ်ခိုင်းတယ်။အဲဒီတစိ့ကကျွန်တော်တို့အားလုံးသိတဲ့ဗျာဒိတ်16အငယ်16က666ဆိုတဲ့တစိ့ဒီ666ဆိုတဲ့တစိ့လက်မှတ်ကိုခံတဲ့သူဟာဆစ်ဆစ်ဆစ်ဆိုပြီးရေးလိုက်မှာမဟုတ်ဘူး။ဒီအရာနဲ့ဆိုင်တဲ့တစိ့ဒီတစိ့လက်မှတ်ကိုခံယူတဲ့သူတွေဟာဘာဖြစ်ခံရမလဲဆိုလို့ရှိရင်ဘုရားသခင်ရဲ့အမျက်တော်တွန်းလောင်းခြင်းခံရပြီးတော့
ဒီလူတွေပေါ်မှာကြီးစွာသောဘေးဒုက္ခရောက်လာတယ်။အဲကျွတ်ဘေးဒဏ်ကြီး9နှစ်ဆိုတာတကဘာလုံးခံရတယ်တကဘာလုံးခံရတာပဲမဟုတ်အဲ့အန်တီခရစ်နောက်လိုက်ကိုပါခံရတာအကျွတ်အန်တီခရစ်ကဘေးဒဏ်ကြီး9နှစ်မှာကောင်းစားပြီးကျန်တဲ့သူတွေဒုက္ခရောက်မှာထင်တာမဟုတ်အဲ့အန်တီခရစ်နောက်ကိုလိုက်တဲ့သူတွေပါထပ်ခံရတာဘယ်သူမှမချောင်းအချို့ကအန်တီခရစ်နဲ့တွေ့တော့အော်ဘာပဲပြောပြောအသက်ရှူချောင်းအောင်သူ့နောက်လိုက်လိုက်တာကောင်းပါလေဆိုမဟုတ်သူ့နောက်လိုက်တာပိုဆိုးတယ်သူ့နောက်လိုက်ရင်နှစ်နှစ်လောက်တော့ချောင်းမယ်အဲ့ဒါအန်တီခရစ်ကဘေးတဲ့ရင်ခုနှစ်နှစ်ရဲ့အလဲမှာပေါ်လာမှာအဲ့တော့သူလာတော့အားလုံးကလန့်ပြီးတော့ဟဲ့သူ့နောက်မလိုက်ရင်လည်းခေါင်းဖြတ်အသက်ခံရမယ်ဆိုတော့မထူးပါဘူးသူ့နောက်ပဲလိုက်လိုက်တာကောင်းတယ်ဆိုပြီးတော့လိုက်လိုက်တော့ဟိုမှာတော့ကတော့ခေါင်းမဖြတ်ခံရဘူးပေါ့သူ့နောက်လိုက်ပြီးမှအဲ့လိုက်တဲ့သူတွေအကုန်လုံးလည်းဒုက္ခထက်ရောက်တယ်တခုမှမထူးဘေးတဲ့ရင်မှကြံလို့ကတော့တခုမှထူးတယ်ဆိုတာမရှိဘူးမလိုက်ရင်လည်းခံရတာပဲလိုက်ရင်လည်းခံရတာပဲအန်တီခရစ်နောက်ကဒီမှာဘာတွေ့လဲဆိုတော့အဲ့ဒီသားရဲဆိုတဲ့အန်တီခရစ်ရဲ့တစိမ့်ဖြစ်တဲ့ဗျာဒိတ်73အငယ်16စက္ကန့်18မှာပေါ်ပြတဲ့လက်ရလက်နိုင်ဖြစ်စေနှစ်ဖူးနိုင်ဖြစ်စေထိုတစိမ့်လက်မှတ်ကိုမခံတဲ့သူတွေဟာသားရဲ့တတ်မှာတတ်ပိုင်သောအခွင့်ကိုရပြီးတော့အဲ့ဒီတစိမ့်လက်မှတ်ကိုခံတဲ့သူတွေရပဲစင်ရတော်သူချမ်းသာတော်သူအကြီးအငယ်ရှိသမျှအားလုံးဟာဘာလို့ရမလဲဆိုတော့ဈေးဝယ်ခွင့်ရမယ်အဲ့တော့ economy ပါအားလုံးဟာဒီအရာကနေပဲ control လုပ်တာပဲဒီအရာဒီ technology နဲ့ပတ်သက်မှုရှိတဲ့ system တခု technology နဲ့အများကြီးပတ်သက်မှုရှိတဲ့ဤပညာကျွန်တော်တို့နေရက်ကဒါနဲ့ပတ်သက်ပြီးတော့ဘာမှမေးခွန်းထုတ်စရာမလိုကျွန်တော်တို့နေရက်ကဤပညာအမြင့်ဆုံးထွန်းကားတဲ့ခေတ်ပဲအဲ့အမြင့်ဆုံးကိုသွားမယ်ခေတ်ပဲတော့ဒါဒီကျွန်တော်တို့နေ့ရက်နဲ့အနည်းဆုံး system တစ်ခုပဲဒီ system ဒီလူတွေရဲ့ခန္ဓာကိုယ်ထဲကိုထည့်မယ်လူတွေကိုအဲ့ဒီကနေပြီးတော့ monitor လုပ်မယ်လူတွေကိုအဲ့ဒီကနေ command ပေးမယ်လူတွေကိုအဲ့ဒီကနေအဲ့ system ကိုကင်ပြီးတော့အုပ်ချုပ်မယ်အဲ့ဒီဒစိလက်မှတ်ကိုခံတဲ့သူတွေကိုဘုရားသခင်ကဘာလုပ်မလဲဆိုတော့နောက်ဆုံးတော့တရားစီရင်မယ်အဲ့ဒီမှာကျွန်တော်ဗျာဒိတ်ကျမ်း22ခန်းရဲ့ timeline တွေကိုကျွန်တော်တို့တေးသေးချာချာစွဲလိုက်မယ်ဆိုရင်အဲ့ဒီတရားစီရင်ခြင်းကဘယ်နာမှာကြာလဲဆိုတော့ဗျာဒိတ်73ကသားရဲ့တစိမ့်နဲ့ပတ်သက်ပြီးမိတ်ဆက်တယ်ဗျာဒိတ်12နဲ့73ဟာဘေးဒဏ်ကြီး9နှစ်ရဲ့အလဲကွတ်တီမှာအန်တီခရစ်ပေါ်လာတဲ့ချိန်အစမှာမဟုတ်ဘူးဘာလို့လဲဆိုတော့အစမှာဗိမာန်တော်စောက်ဖို့လိုတယ်3နှစ်ခွဲကြာမယ်လို့ပြောတယ်စောက်တာ3နှစ်ခွဲကြာမယ်လို့ဆိုလိုတာမဟုတ်ဘူးအဲ့ဒီကာလအန်တီခရစ်မလာခင်ကာလ3နှစ်ခွဲရှိတယ်ဗျာဒိတ်17မှာရေးထားတယ်ရက်အတိအကျပြီးရင်အန်တီခရစ်ပေါ်လာမယ်ယေရုရှလင်ကိုရောက်လာမယ်မဲအကလာမဒီဒစိမ့်နဲ့ပတ်သက်ပြီးစပြီးတော့ပေါ်လာပြီဗျာဒိတ်73အငယ်18အရာဒါဆိုရင်အန်တီခရစ်ကသူ့ရဲ့ဒစိမ့်ကိုမိတ်ဆက်တာဗျာဒိတ်73မှာမိတ်ဆက်တဲ့အတိတ်ပဲကတားရဲ့ဒစိမ့်ကဘေးအချိန်မှာစပြီးတော့တတ်မှတ်လဲဆိုလို့ရှိရင်ဘေးဒဏ်ကြီး9နှစ်ရဲ့အလဲမှာဖျားသခင်တရားစီရင်တာဒစိမ့်တိုင်းကိုတရားစီရင်တာမဟုတ်ဘူးတားရဲ့ဒစိမ့်ကိုနှိမ့်တဲ့သူတွေကိုတရားစီရင်တာအခုသားရဲ့ဒစိမ့်နဲ့ခက်ဆင်ဆင်အရာတွေအများကြီးရှိတယ်။ဟိုတွက်လိုက်လို့ရှင်666ထွက်လာတာတွေလည်းအများကြီးရှိတယ်။အဲ့ဓာတွေအားလုံးကသားရဲ့ဒစိမ့်နဲ့ပတ်သက်လို့တရားစီရင်ခံရမယ်ဆိုရင်တော့တကဘာလုံးကုန်မှာမဟုတ်။ကျွန်တော်တို့အခုဈေးဝယ်တယ်။သားရဲ့ဒစိမ့်နဲ့တူတဲ့ပုံစံမျိုးလေးတွေနဲ့ဈေးဝယ်ရတယ်။ဒါပေမဲ့သားရဲ့ဒစိမ့်လားမဟုတ်ဘူး။သူကရှေ့ပြေအဲ့ဒီသားရဲ့ဒစိမ့်ကနေရက်ကိုရောက်လာဖို့ရှေ့ကနေ तू ကကြိုတင်တီထွင်တဲ့ဤပညာအဲ့ဒါဒီအားလုံးသား666နဲ့ပတ်သက်မှဆိုတယောက်မှကဘာမှလွတ်မှာမဟုတ်အားလုံးကဈေးဝယ်တုန်းကအဲ့ပုံစံနဲ့ဝယ်ရတာကြီးပဲဒါပေမဲ့တားရဲ့ရဲ့ဒစိမ့်ဆိုပြီးတတ်မှတ်မဲ့တားရဲ့နောက်လိုက်ဒီကိုပဲနှိပ်ပေးတဲ့ဒစိမ့်တားရဲ့ကိုဝန်ခံလားဝန်ခံတယ်သူ့ရဲ့ဘာသာကိုကိုးကွယ်မလားကိုးကွယ်မယ်အဲ့ဒါဆိုဒီဒစိမ့်ဒီဒစိမ့်ကိုမနှိပ်တဲ့သူကတားရဲ့ကိုဆန့်ကျင်တာပဲအန်တီခရစ်ကိုဒါဆိုအဲ့ဒီ666ဘေးချိန်မှာလဲဘေးဒဏ်ကြီး9နှစ်ရဲ့အလဲမှာမပေါ်မှာအဲ့ဒီသားရဲ့တစိမ့်ကိုနှိပ်တဲ့သူတွေကိုတရားစီရင်တာကဒါဆိုရင်ကျင်းသေးတာဘေးဒဏ်ကြီး9နှစ်ရဲ့အလဲပြီးမှပဲစီရင်တာဒီနေ့ပဲတစိမ့်နှိပ်တယ်မနဲ့ပြန်ချက်ချင်းစီရင်တာတော့မဟုတ်တော့ဘူးဘာကြောင့်လဲဆိုလို့ရှိရင်ဒီစီရင်ခြင်းပြီးတဲ့အချိန်မှာဘာတွေ့ရပြီလဲဆိုတော့ကဘာကြီးကတော်တော်ကြီးကိုပျက်စီးသွားပြီအဲ့ဒီတရားစီရင်ခြင်းသားရဲ့တစိမ့်ကိုနှိပ်တဲ့သူတွေကိုတရားစီရင်တဲ့တရားစီရင်ခြင်းခုနှစ်ခုရှိတယ်ဗျာဒိ16မှာအဲ့ဒီခုနှစ်ခုကြည့်ပြီးရင်ကဘာကြီးကရစရာမရှိတော့ကျွန်တော်တို့ဒီနေ့နဲ့မတူရစရာမရှိတော့အတိတ်ပဲကအဲ့ဒီအထဲမှာမှဘာပါနေလဲဆိုတော့ဗျာဒိတ်16မှာပါတဲ့တရားစီရင်ခြင်းအန်တီခရစ်နောက်ကိုလိုက်တဲ့သူတွေရဲ့တရားစီရင်ခံရတဲ့ဘေးဒုက္ခတွေမှာ
6ခုမြောက်တရားစီရင်ခြင်းကအာမေဂရုံစစ်ပွဲအဲ့ဒီအာမေဂရုံစစ်ပွဲကတရုတ်ပြည်ကအန်တီခရစ်ကိုလာစစ်တိုက်တာလည်းဖြစ်နိုင်သလိုဥပရမစ်ကိုဖျက်ပြီးတော့အာမေဂရုံဆိုတာယေရုရှလင်အစ္စရေးမှာရှိတယ်အဲ့ဒီအစ္စရေးရဲ့မာကေတိုဗဲလီမှာလာတိုက်တာဖြစ်တဲ့အတွက်ဒီစစ်ပွဲရဲ့အဆုံးဟာယေရှုပြန်ကြွားတဲ့အချိန်ဒါဆိုရင်ဒီတရားစီရင်ခြင်းဟာဘေးဒဏ်ကြီး9နှစ်ရဲ့အဆုံးပိုင်းမှာဖြစ်မယ်ဆိုတာကျင်းသိတယ်ဗျာဒိ16อ่ะကြောင့်ဗျာဒိ16ကိုကြည့်တဲ့အခါမှာဘေးဒဏ်ကြီး9နှစ်ရဲ့အဆုံးဆိုတာကိုသဘောပေါက်စေချင်တယ်ဒါဆိုအန်တီခရစ်ရဲ့နောက်ကိုလိုက်ခဲ့တဲ့သူတွေကဘေးဒဏ်ကြီး9နှစ်ရဲ့အဆုံးမှာဖျားသခင်ရဲ့အမျက်တော်တောင်းလောင်းခြင်းခံရလိမ့်မယ်တို့ဘေးဒုက္ခရောက်မယ်အဲဒါသားရဲ့တစိတ်ကိုနှိပ်တဲ့သူတွေကိုတရားစီရင်တဲ့နေ့ရှိတဲ့ဘေးဒဏ်ကြီး9နှစ်ရဲ့အဆုံးမှာဒီစီရင်ခြင်း9ခုဒီစီရင်ခြင်း9ခုလေးကိုခဏလောက်ရှင်းပြခြင်း ਨੇ ဒီမှာကြည့်ကြည့်အောင်နံပါတ်1ကပရမစီရင်ခြင်းကမိမိဖလားကိုမြေကြီးပေါ်သို့တွန်းလောင်းလင်သားရဲ့ဤဒစိမ့်လက်မှတ်ကိုခံ၍သူဤရုပ်တုကိုကိုးကွယ်သောလူတို့၌လူတွေမှာဖြစ်တာနော်ဘာဖြစ်လဲအလွန်ဆိုးသောအနာစိမ့်ပေါက်တယ်အဲ့ဒီအနာစိမ့်ဒီ infection ဝင်တာအဲ့တော့ကျွန်တော်တို့ဟာအနာစိမ့်ဆိုတော့ဟိုအားလုံးကအဖုတွေပေါက်လာပြီးတော့เนาะအပြည့်တွေတဲ့ကျွန်တော်တို့ကတစ်ခါကြိုင်အဲ့လိုပဲတန်းတွေးလို့မရအောင်အချို့အရာတွေကဖြစ်ရတဲ့သူ့ရဲ့ process ရှိတယ် process ဥပမာပင်လယ်ကအသွေးပြောင်းတယ်မြစ်ကအသွေးပြောင်းတယ်ဆိုတဲ့အခါမှာဟာအသွေးဆိုတော့လူတွေရဲ့သွေးတွေကတစ်ကမ္ဘာလုံးမှာရောက်သွားတဲ့အခါမှာပင်လယ်တွေရှိသမျှအားလုံးကသွေးဖြစ်သွားလာအဲ့လိုဆိုလို့လို့မရအောင်ဘာကြောင့်လဲဆိုလို့ရှိရင်ဒီသွေးလေးနဲ့ကဘာမှာရှိတဲ့ပင်လယ်တွေရေတွေကိုတွားပြီးတော့အနီအောင်ဖြစ်အောင်ပြောင်းလို့မရဘူးအသူ့ရဲ့ process ရှိတယ်ဒီပြဿနာကိုဖြစ်စေတဲ့အရှိရာအကြောင်းရင်းရှိတယ်အဲဆိုရင်ဒီ infection ကသားရဲ့တစိတ်ကိုခံတဲ့သူမှာပဲဘာကြောင့်ဖြစ်လဲဆိုတော့အကြောင်းရင်းကသားရဲ့တစိတ်ကိုခန္ဓာကိုယ်ထဲထည့်လိုက်တဲ့သူမှာဒီ infection ရှိတယ်ဥပမာ microchip ထည့်ရင်လည်း infection ရှိတယ်ဒါမှမဟုတ်လေနီလန်တစ်ခုခုနဲ့နောက်အနာဂတ်မှာအဲ့ဒီနေ့ရက်မှာခန္ဓာကိုယ်ထဲကိုဘယ်နီးလန်းနေတော့အန်တီခရစ်ကလုံးမလဲမသိဘူးလက်ရလက်နိုင်ဖြစ်စေနှစ်ဖူးနိုင်ဖြစ်စေလို့ပြောရတဲ့ဘာနီးလန်းနေတော့ခန္ဓာကိုယ်ထဲရအောင်သူဒီ system ကိုလုံးမလဲတော့မသိဘူးဘေးဂိတ်တော့သိရင်လည်းသိနိုင်တယ်ပြောလို့မရဘူးဘေးဂိတ်ကပညာရှင်ဆိုတော့သူ့လိုပညာရှင်တွေကလည်းကဘာမှာအခုအပြိုင်ဆိုင်ပဲအဲ့ဒီလိုမျိုးပညာရှင်တွေရဲ့တီထွင်းတယ်မှာဒီခန္ဓာကိုယ်ထဲရောက်လာတဲ့ဟာထက်ထက်ချင်းတော့အရန်ကောင်းတယ်မသိတာဒါပေမဲ့အဲ့ဒီနောက်မှာဘာဖြစ်လဲဆိုတော့ infection ဖြစ်လာပြီးတော့သူတို့ခန္ဓာကိုယ်မှာဘာဖြစ်လာလဲဆိုတော့ယောဂါဖြစ်လာတယ်အနာဖြစ်လာတယ်အဲ့ဒီခါမှာသူတို့ကဖန်ဆင်းတော်မူသောဖန်ဆင်းရှင်ကိုချိန်စေဘာလို့လဲသားရဲ့ဤတစိတ်ကိုထဲ့မိလို့နံပါတ်1ကကြတော့ပင်လယ်အသွေးဖြစ်တယ်မြစ်အသွေးဖြစ်တယ်ဗျာဒိ16တစ်ခုလုံးဖတ်ပါတွေ့ရလိမ့်မယ်အဲ့ဒီပင်လယ်အသွေးဖြစ်တာဒီမြစ်ကအသွေးဖြစ်တာဒီသူ့ရဲ့အရှိကအကြောင်းရင်းကတော့ဖြစ်နိုင်ခြင်းအဲ့ဒါဒီပင်လယ်ကြီးညဉ့်ဉန်းမှုရဲ့ဖြစ်နိုင်ခြင်းအများဆုံးဒီပင်လယ်ကွေးနဲ့နီးတဲ့မီးတောင်တွေမီးတောင်တွေရဲ့ပောက်ကွဲမှုကြောင့်အဲ့ဒီရဲ့ရေဟာ acidic water ကဲ့သို့တကယ့်ကိုတောက်လို့မရတော့တဲ့ acid တွေပါနေတဲ့ရေတွေမီးတောင်ပောက်ကွဲမှုတွေကြောင့်ဘာလို့လဲဆိုတော့မီးလောင်နဲ့တောင်ကြီးတွေဟာတဲ့ပင်လယ်ထဲကျသွားတယ်အဲ့တော့ရေတွေဟာဘလို့မှတန့်ရှင်းနိုင်စရာအကြောင်းလုံးဝမရှိတော့အဲ့မှာဘာဖြစ်နိုင်လဲဆိုတော့ဒီရေတွေညဉ့်ဉန်းခြင်းဒီမီးထောင်တွေချော့ရေတွေအကုန်လုံးပင်လယ်တဲကိုပြုတ်ကျသွားလို့ဖြစ်နိုင်နေဆိုတော့အကြောင်းရင်းကိုပဲကျွန်တော်တို့ကယူလို့ရမယ်နောက်တစ်ခုဒီတက်လဲတခြားဟာတွေဖြစ်နိုင်ခြင်းရှိမှာပဲနံပါတ်4အဲ့ဒါကတော့နေရဲ့အပူအရှိန်ကြောင့်ကဘာမြေကြီးဟာအခုလဲပူတာပဲဒါပေမဲ့အဲ့ဒီဘေးဒဏ်ကြီး9နှစ်ရဲ့အဆုံးပိုင်းမှာကြတော့နေရဲ့အပူအရှိန်ဟာဒီနေ့ကြုံတာထက်ပိုပူလာမယ်ဒါကြောင့်လူတွေဟာမခံနိုင်လို့ဖျားအောင်တော့မှချိန်ဆကြတယ်။နံပါတ်5တခုကတော့မှောင်မိုက်အတိဖြစ်ခြင်းအဲ့ဒါဒီကျွန်တော်ဒီမှာဖြစ်နိုင်ခြင်းနဲ့ပတ်သက်ပြီးရေးထားတာ EMP weapon เนาะ EMP ဆိုတာ electromagnetic pulse ဆိုတဲ့လျှက်စစ်တပ်တွေကိုပြတ်တောက်စေနိုင်တဲ့လက်နက်နဲ့စစ်တိုက်လို့တော့၎င်းအဲ့ဒီနေ့ရက်မှာအခုနေ့ရက်တောင်မှချင်းချောက်တယ်နိုင်ငံနဲ့တနိုင်ငံဟာပြီးတဲ့အခါမှာအခြားသောအကြောင်းရင်းအဲ့တော့မြေကြီးမှာလျှက်စစ်တပ်ပျောက်သွားပြီးမြေကြီးမှာမှောင်မိုက်ဖြစ်သွားတယ်ကဘာကြီးอ่ะအဲ့ဒီမှောင်မိုက်ကြောင့်က
ကဘာကြီးမှောင်မိုက်အတိဖြစ်ချင်းဆိုတဲ့တရားစီရင်ခြင်းပြီးရင်နံပါတ်6ကတော့အာမေဂရုံစစ်ပွဲဗျာဒိတ်အခန်းကြီး16အခန်းငယ်7မှာဘယ်လိုရေးလဲဆိုရင်စတမကောင်းကင်တမန်တီဒီမှာစတမနံပါတ်6မှာမိမိဖလားကိုဥပရမြစ်ကြီးပေါ်သို့တွန်းလောင်းလေအရှိမျက်နာဘရင်တို့တွားရလမ်းကိုပြင်ဆင်စေခြင်းအလို့ငါထိုမြစ်ရည်ဒီခန်းချောက်လေဥပရမြစ်ပေါ်မှာတွန်းလောင်းလေအဲဒီကမှာအဲဥပရမြစ်ကြီးကခန်းချောက်တယ်ဘသူလာမှာမဟုတ်လို့လဲဆိုတော့အရှိပြီကနေလာမဲ့ဘရင်ဥပရမြစ်ဆိုတာကဘာမှရှိလဲဆို Middle East မှာရှိတယ်တကယ်လို့ဒီအရှိပြီဆိုတာက Middle East ကိုယီညွန်းရင်Middle East ကတူ Middle East ကိုပြန်လာကြအောင်ရှိရှိပြီးသားပဲအဲဆို Middle East ကိုအရှိပြီကလာတယ်ဆိုတော့အတိတ်ဘေကူကဒီအရှိက Middle East ကိုယဉ်ညွန်းခြင်းမဟုတ်တော့ဒီအရှိက China ကိုယဉ်ညွန်းခြင်းဖြစ်သွားတယ်နားလည်မယ်လို့ကျွန်တော်ယုံကြည်တယ်နောက်ဆုံးသောကာလမှာအရှိပြီဆိုတဲ့အခါမှာဖိလစ်ပိုင်နိုင်ငံတက်လာလားဟုတ်ချင်မဟုတ်ပါမလေးရှားနိုင်ငံတက်လာလားဟုတ်ချင်မဟုတ်ပါအရှိပြီမှာစစ်တိုက်ဖို့အတွက်အင်အားကောင်းတာ China ရှိမယ် India ရှိမယ်လူဦးရေနဲ့ပြောရင်လည်းအင်အားရှိတယ်ဒီအာမေဂရုံစစ်ပွဲကိုသူတို့လာဖို့အတွက်အင်အားရှယ်။ဘာကြောင့်လဲဆိုတော့အခန်းငယ်14မှာနမိတ်လက္ခဏာတို့ကိုပြသောနတ်ဆိုး၏ဝိညာဉ်ဖြစ်သည်။ထိုဝိညာဉ်တို့သည်လောကီနိုင်ငံတနိုင်ငံလုံးတွင်ရှိသောရှင်ဘုရင်တို့ထံသို့ထွက်သွား၍အနန္တတကုံနှင့်ပြည့်စုံတော်မူသောဘုရားသခင်၏နေကြီး၌စစ်တိုက်ခြင်းအလို့ငါစူဝေးကြ၏။ဟေပြဲပါတာစကားအဖြစ်အာမေဂရုံအမည်ရှိသောအရာ၌စူဝေးကြ၏။ဒါဆိုအရှိပြာဘုရင်ကလူလာတာစစ်တက်တွေလာတာ။ဟမေဒီစစ်တက်ကိုဒီလိုတိုက်လာဖို့အတွက်တွန်းအားဖြစ်စီတာကအနက်ဆုံးသောတွင်းကနေနတ်ဆိုးတွေထွက်လာလို့ဒါကြောင့်အမြဲတမ်းနားလဲစေခြင်းနဲ့ကဘာမှာအပြောင်းလဲတစ်ခုခုနိုင်ငံရေးအခြေအနေတော်၎င်းကဘာမှာယောဂါကြောင့်တော်၎င်းအပြောင်းလဲတစ်ခုခုဖြစ်တိုင်းဖြစ်တိုင်းမှာအားလုံးသိစေခြင်းတာမြင်ရတဲ့နေရာမှာပဲကျွန်တော်တို့ကလေသတင်းတွေမရှုပ်စေခြင်းမမြင်ရတဲ့လောကမှာဝိညာဉ်တိုက်ပွဲဖြစ်ပြီးဆိုတာသဘောပေါက်စေခြင်းနဲ့ဒါပေမဲ့အဲ့ဒီတိုက်ပွဲကနတ်ဆိုးကကိုစုမတောင်းတော့တိုက်စရာလူမရှိဘူးဖြစ်နေ။ဝိညာဉ်တိုက်ပွဲဆိုတာတော့တစ်ဖက်ကလည်းကောင်းကင်တမန်တိုက်ဖို့လိုတယ်။မဲခတ်တာကယုံကြည်သူတွေကစုမတောင်းတော့ကောင်းကင်တမန်တွေကစစ်မတိုက်ရအောင်။ဒန်ယေလကစုတောင်းမှပဲကောင်းကင်တမန်တွေကစစ်တိုက်တာ။အဲကျွန်တော်တို့ကနားလည်ရမယ်။ဒီနေရာမှာဘာလဲဆိုတော့မြေကြီးမှာဖြစ်လာတဲ့အပြောင်းအလဲတွေဟာဝိညာဉ်လောကမမြင်ရတဲ့လောကမှာနတ်ဆိုးတွေရဲ့အရွှေ့အပြောင်းတွေရှိလာတယ်။အဲ့ timing လေးကိုသဘောပေါက်စေချင်တယ်ပြီးတဲ့ကမှာအဲ့စစ်ပွဲကတော့အာမေဂရုံစစ်ပွဲဒီအကြောင်းနဲ့ပတ်သက်ပြီးအနာဂတ်မှာလည်းပို့ရှင်းပြမယ်အနာဂတ်မှာလည်းဒီ China နဲ့အာမေဂရုံ prophecy ကိုကျွန်တော်ပို့ပြီးတော့ရှင်းသွားမယ်အသေးစိတ်ဒီနေ့ကတော့အဲ့ဒီအကြောင်းမဟုတ်တဲ့အတွက်ကျွန်တော်အကြ ayi မပြောတော့နံပါတ်9ကတော့ဗာလဲဆိုရင်ကြီးစွာသောမြင်ငလင်လှုပ်ခြင်းဒီငလင်အဲ့ဒါဗျာဒိတ်အခန်းကြီး16အခန်းငယ်7ခွန်ကနေပြီးတော့21မှာပါတယ်ဒီမြင်ငလင်ကကဘာမှာတခါမှမလှုပ်ဘူးသေးတဲ့အတိုင်းအတာနဲ့လှုပ်မဲ့မြင်ကလေးမြေကြီးကွဲထွက်သွားမယ်အဲဒီခုနှစ်ခုကိုအန်တီခရစ်နောက်ကိုလိုက်တဲ့သူတွေကခံစားရတဲ့အချိန်မှာထာဝရဘုရားကိုပိုစိတ်ဆိုးကြတယ်အဲတော့အန်တီခရစ်နောက်ကိုလောက်တိုင်းလိုက်တိုင်းကောင်းမယ်လို့ကျွတ်ထင်တာခဏတော့ကောင်းတယ်လို့ဟုတ်လိမ့်မယ်ဒါပေမဲ့မရဘူးအဒီရသည်အန်တီခရစ်နောက်ကိုလိုက်ရင်ဖြစ်မဲ့လက္ခဏာခုနှစ်ခုအဲ့ဒီခုနှစ်ခုကဘေးကာလနဲ့ဆိုင်လေဘေးဒဏ်ကြီးခုနှစ်နှစ်ရဲ့အဆုံးနဲ့ဆိုင်တယ်မရောစေခြင်းဘူးဟာတော့မေကွန်းမိမယ်သင်ဟာယုံကြည်သူ born again christian ခရစ်တော်နောက်ကိုတကယ်လိုက်တဲ့သူခြိဆောင်ခြင်းမှာပါမယ်လို့ယုံတဲ့သူကဒီစီရင်ခြင်းမှာသင်ရှိမလားမရှိဘူးဒီမှာတည်းကကျွန်တော်တို့ကခြိဆောင်ခြင်းသွားပြီကျွန်တော်တခုပြချင်ဗျာဒိတ်ကျမ်းအခန်းကြီး7အခန်းငယ်18ကိုကြည့်အောင်အချို့ကလေခြိဆောင်ခြင်းဆိုတာဟာဘေးဒဏ်ရင်ခုနှစ်နှစ်အဆုံးမှာမဖြစ်မယ်လို့တချို့ကယုံကြတယ်ယုံကြည်သူတွေဘေးဒဏ်ရင်ခုနှစ်နှစ်မှာရှိမယ် born again christian တွေဘေးဒဏ်ရင်ခုနှစ်နှစ်မှာရှိမယ်လို့တချို့ကခံယူကြတယ်တချို့ဆိုအခုတောင်မှရောက်သွားပြီလို့ပြောကြတယ်ဒါပေမဲ့တချို့ဆိုဘာမှခံယူနိုင်ဘူးလဲဆိုတော့ကျွန်တော်တို့ကကောင်းကင်မှာခရစ်တော်နဲ့အတူပျော်ပြီးစုရည်ယူပြီးမြေကြီးမှာကြတော့ဆင်းရဲဒုက္ခဖြစ်တယ်ဆိုတာဖြစ်နိုင်ပါမလားလို့လည်းတချို့ကထင်ကြတယ်ဖြစ်နိုင်တာမဖြစ်နိုင်တာဗျာဒိတ်7အငယ်18မှာဘလို့ရေးလဲဆိုရင်လူမျိုးတို့သည်အမျက်ထွက်ကြသည်ဖြစ်၍အမျက်တော်သည်လည်းရောက်ပါပြီအဲမြေကြီးမှာပြဿနာတက်နေပြီသေလွန်သောသူတို့ကိုတရားစီရင်ဆုံးဖြတ်တော်မူ၍ကိုတော်ဤကျွန်တည်ဟူသောပရောဖက်တို့အား၎င်းသေလွန်သောသူတို့ဆိုတာဗာလဲ
ခရစ်တော်၌တည်လွန်တော်သူတွေဖြစ်ရင်ဖြစ်မယ်တရားစီရင်တော်နေအိနေရမြေကြီးမှာစီရင်တာမဟုတ်ဒီမှာဘယ်မှာစီရင်လဲဆိုတော့ကိုတော်ကြီးကျွန်တော်တို့ပရောဖက်တော်ဟာ၎င်းတန်ရှင်းသူတော်ဟာ၎င်းကိုတော်ကြောက်ရွံ့ယိုသေးတော်သူအချင်းငယ်တော်အဲ့ဒါမြေကြီးမှာလားမဟုတ်ဘူးစုကျေးစုတော်ကိုပေးအဲ့ဒါစုကျေးစုဟာမြေကြီးမှာပေးမလားမပေးဘူးစုပေးပွဲဟာမြေကြီးမှာမဟုတ်ဘူး စုပေးပွဲဆိုတာကောင်းကင်မှာဒါအားလုံးကျွန်တော်တို့သိတယ်ခရစ်တော်ရဲ့တရားပလင်ဟာမြေကြီးမှာမဟုတ်ဘူးခရစ်တော်ရဲ့ကျွန်တော်တို့ကတရားပလင်အရှိမှာကျွန်တော်တို့စုယူဖို့အတွက်သွားတဲ့အခါအဲ့ဒါကကောင်းကင်မှာဟာသူကောင်းကင်မှာစုပေးပွဲဖြစ်တဲ့အချိန်မြေကြီးမှာဘာရှိလဲဆိုတော့ဘာရှိလဲဆိုတော့စုကျေးစုတော်ကိုပေးသနာတော်မူ၍မြေကြီးကိုဖျက်ဆီးတော်မူသောသူတို့ကိုဖျက်ဆီးရသောအချိန်ရောက်ပါပြီဟုရှောက်
ဘာလို့လဲဆိုတော့ Antichrist ကအလဲမှာပေါ်လို့ဒါကြောင့်ကျွန်တော်နားလည်ရမယ့်အရာသည်ချီဆောင်ခြင်းဆိုတာဟာကျွန်တော်တို့ဘေးဒဏ်ကြီးမတိုင်ခင်ဖြစ်မယ်ဆိုတာပို့ပြီးတော့ prophetic picture အရာဘယ်နေ့ဖြစ်သွားမယ်လို့တော့မရေဘူးမဲ prophetic picture အရာကျွန်တော်တို့ဟာဒီနေရာမှာမတိုင်ခင်မှာပဲဖြစ်သွားလိမ့်မယ်မနေ့ပြန်ဖြစ်ရင်ဖြစ်နိုင်တယ်ဒီညဖြစ်ရင်ဖြစ်သွားနိုင်တယ်ဘယ်နေ့လဲဆိုတာတော့မသိနိုင်ဒါပေမဲ့ဘေးဒဏ်ကြီးကိုတော့မကြုံစေဘူးဘုရားသခင်ကဘာလို့လဲချီဆောင်ခြင်းဆိုတဲ့စကားလုံးကိုလူတွေတော်တော်များများယဉ်နေတာဘာလဲ rapture rapture ဆိုတဲ့အတိတ်ပဲကဂရိဘာသာစကားမှာ harpazo လို့ခေါ်တယ် harpazo ဆိုတဲ့အတိတ်ပဲအဲ့ဒီ harpazo ဆိုတဲ့အတိတ်ပဲဂရိစကားလုံးဒီဘာလို့ခေါ်ဆိုအန်ရယ်ကိုခဏရှောင်ခြင်းလို့အတိတ်ပဲရတယ်အန်ရယ်ကိုဘုရားကပေးမကြုံစေခြင်းနဲ့အတွက်ဘုရားကောင်းငင်ကိုခဏဖန်သိမ့်လိုက်တာချီဆောင်ခြင်းဆိုတာကောင်းငင်မှာအပြီးသွားနေတာမဟုတ်ဘူးမြေကြီးမှာလာမဲ့ဆင်းရဲဒုက္ခကိုဘုရားမကြုံစေခြင်းနဲ့အတွက်ကောင်းငင်ကိုခဏသိမ့်တာအကျွန်တော်တို့သိရမယ့်အရာ Antichrist ကသူ့ရဲ့နောက်လိုက်တွေကိုဒစိမ့်နှိပ်တာကဘေးဒဏ်ကြီး9နှစ်အလယ်မှာမှသူပေါ်လာမှဒစိမ့်နှိပ်မှာဗျာဒိခန်းကြီး73အငယ်16 78အရာဒါဆိုအဲ့ဒီဒစိမ့်ကဘေးဒဏ်9နှစ်အလယ်ဆိုရင်ယုံကြည်သူနဲ့ဘေးဒဏ်ကြီး9နှစ်အလယ်မှာကြုံမဲ့ Antichrist ဒစိမ့်နဲ့တခစ်ထဲလားဆိုတခစ်တယ်မဟုတ်ဘူးတခစ်တယ်မဟုတ်ဘူးကျွန်တော်ကျမ်းစာလေးတစ်ခုကြီးစေချင်တယ်နှစ်သက်ခန်းကြီးနှစ်အငယ်4မှာနှစ်သက်ခန်းကြီးနှစ်အငယ်4မှာနှစ်သက်နှစ်4ထိုသူသည်ဖျားသခင်ဟူ၍၎င်းဖျားဟူ၍၎င်းခေါ်ပေါ်သမျှသောအရာတို့ကိုရံပတ်ပြု၍ကိုကိုကိုချီးမြှောက်သောအဖြစ်ဖျားသခင်ဤဗိမာန်တော်၌ဖျားသခင်ကဲ့သို့ထိုင်၍ဖျားသခင်ဖြစ်ရောင်ဆောင်လျက်ကိုကိုပြသောသူဖြစ်သည်ဒါဘာတူလဲအန်တီခရိုက်စ်ဖျားသခင်ရဲ့ဗိမာန်တော်လာမှာအန်တီခရိုက်စ်ယေရုရှလင်ဗိမာန်တော်လာမယ်အငငါငါသည်သင်တို့နှင့်အတူရှိစဉ်ကထိုအကြောင်းအရာများကိုပြောပြီးဟုသင်တို့သည်မသိကြသလောထိုသူသည်မိမိကာလအချိန်၌ထင်ရှားစေခြင်းကယခုစီးတားသောအကြောင်းကိုလည်းသင်တို့သိကြ၏အဘယ်သို့နည်းဟုမူကားဟွက်ထားလျက်ရှိသောထိုအတ္တမအရာသည်အန်တီခရိုက်စ်ယခုပင်ပြုပြင်ဆဲရှိအခုတော့သူဘာလုပ်လဲပြင်ဆင်နေအခုသင်တို့မြင်နေရတဲ့အရာပြင်ဆင်နေတဲ့အရာပဲရှိသေးတယ်သို့တော်လည်းစီးတားသောသူသည်ပယ်ရှင်းခြင်းသို့မရောက်မီတိုင်အောင်စီးတားလိမ့်မည်သူဘာလို့မလာလဲစီးတားသောသူရှိတော့အငယ်ရှစ်မှာပယ်ရှင်းခြင်းသို့ရောက်တော့ခါအဲ့စီးတားသောသူတွေမရှိတော့တဲ့နောက်မှာထိုအတ္တမလူသည်ထင်ရှားလိမ့်မည်အဲ့တော့ Antichrist နဲ့စီးတားသောသူနေရာတခစ်တည်းပေါ်လို့မရဘူးစီးတားသောသူဆိုတဲ့ righteousness ဆိုတဲ့ဖြောင့်မတ်ခြင်းနဲ့အသက်ရှင်တဲ့သူတွေ generation တစုရှိနေတဲ့ကာလမှာ Antichrist ရဲ့ကြောက်မက်ဖွယ်သောနေရကြီးကယုံကြည်သူနဲ့တခစ်တည်းပေါ်လာလို့မရဘူး Antichrist ကအဒမအရာရဲ့အုပ်ဆိုးခြင်း666တစ်စိတ်ကိုအားလုံးအတဟားတွေထဲကိုထည့်ရမယ်အဲ့ဒီအုပ်ဆိုးခြင်းနေရက်နဲ့ယုံကြည်သူတွေရှိတဲ့နေရက်ကတခစ်သေးကြုံလို့မရဖယ်လိုက်ပြီးတော့မှစီတာတော်သူကိုအမျိုးမျိုးကျွန်တော်တို့အနက်ဖွင့်ကြတယ်ဒါပေမဲ့ကျင်းသေးတာတော့ Antichrist လာလို့မရအောင် Antichrist ပေါ်လာလို့မရအောင်မပေါ်လာသေးတာဘယ်သူတွေကြောင့်လဲဆိုတော့အဲ့ဒီစီတာတော်သူကြောင့်ဓမ္မဟောင်းကာလမှာကျွန်တော်တို့ပုံရိပ်အနေနဲ့ကြည့်မယ်ဆိုရင်ယောသက်ရှိတဲ့ကာလမှာလေဂျူးလူမျိုးတွေကိုမကောင်းဒုက္ခပေးတဲ့ဖာရောဘုရင်ကမပေါ်လာအောင်ယောသက်မရှိတဲ့နောက်မှာယောသက်မတိတဲ့ဖာရောဘုရင်အစ်တစ်ယောက်ပေါ်လာ။ तू ကဂျူးတွေပေါ်မှာမတနာအောင်။ဒါဆိုရင် तू ကအန်တီခရိုက်စ်ကိုပုံဆောင်တယ်။အဲဂျူးတွေပေါ်မှာမတနာတဲ့ဒီအန်တီခရိုက်စ်ဒီဖာရောဘုရင်ကိုဖာရောဘုရင်ဒီပုံဆောင်တယ်။ဖာရောဘုရင်ဒီယောသက်မရှိတဲ့နောက်မှာမှ तू ပေါ်လာလို့ရ။အတိတ်ဘယ်ကယောသက်နဲ့ तू နဲ့တခစ်သေးပေါ်လို့မရ။
ရောသက်ရှိတဲ့အချိန်ဒီအတ္တမအရာကိုစီတားထားတယ်ဟာလေလုယာပြောင်းမတ်တဲ့သူတွေရှိတဲ့အချိန်မှာဒီအတ္တမအမှုရာပေါ်လာလို့မရဘူးဥပမာကပ္ပဦးကျမ်းအခန်းကြီး6နဲ့9မှာနောအေးမိသားစုကိုသင်္ဘောထဲထည့်ပြီးမှပဲဘာရောက်လာလဲဆိုလို့ရှိရင်နောအေးမိသားစုသင်္ဘောထဲဝင်ပြီးမှရေလွှမ်းမိုးခြင်းလာတယ်ဖခင်နောအေးမိသားစုသင်္ဘောဆောက်တာမပြီးသေးရင်အဲ့ဒီရေလွှမ်းမိုးခြင်းကိုဖခင်ခွင့်မပြုဘူးလောတာဆိုတဲ့ဖြောင်းမတ်တဲ့မိသားစုရှိတဲ့အတွက်ဖခင်သောတုံခေါ်မတော်မဖြတ်စည်းဘူးဖခင်ကရိုးရိုးလေးပဲအာဗြဟံပြောတယ်ဖြောင်းမတ်တဲ့သူဆယ်ယောက်ရှိငါမဖြတ်စည်းဘူးတဲ့အတိတ်ဘုရားအတ္တမလူနဲ့ဖြောင်းမတ်တဲ့သူကတခိတည်းပေါ်လို့မရအောင်အတ္တမလူနဲ့ဖြောင်းမတ်တဲ့သူဘေးဒဏ်ကြီးနဲ့ဖြောင်းမတ်တဲ့သူကတခိတည်းပေါ်လို့မရအောင်ကြောင့်လောတာကိုဇောရာမျိုးကိုကယ်ထုတ်ပြီးမှပဲသောတုံနဲ့ဂေါမောရာကိုဖျားဖျက်စီးတယ်။တော့ဖြောင်းမတ်တဲ့သူနဲ့ဘေးဒဏ်ကြီးနဲ့တခစ်တဲပေါ်လို့ပြောင်း။အဲ့တော့အန်တီခရိုက်ဆိုတဲ့သူရောက်လာရင်အသုံးပြုမဲ့သူ့နောက်လိုက်တွေကိုနှိမ့်မဲ့ဒစိမ့်။အဲ့ဒီလက်ဒစိမ့်နဲ့ကျွန်တော်တို့ဖြောင်းမတ်တဲ့သူနဲ့တခစ်တဲပေါ်လို့မရတဲ့အတွက်ဒီနေ့မှာရိုးရိုးလေးနားလဲစေချင်တယ်။အခုတင်ဒီနေ့ရမှာမြင်နေတဲ့အရာဒီပြုပြင်စေရှိသည်ဆိုတဲ့အခြေအနေပဲရှိသေးတယ်။ဟုတ်တယ်။ဟာလေလုယာ။ဟာလေလုယာ။အဲ့တော့တကယ်အခြေအနေအတ္တမလူနဲ့အဲ့အတ္တမအရာနဲ့ကြုံရမလားဆိုတော့မကြုံရဘူး။ကြုံရတယ်ဆိုရင်တော့သင်ကြံခဲ့တာပဲ။ကျွန်တော်တဲမှာငြိမ်သက်ခြင်းအပြည့်ရှိတယ်။ဟာလေလုယာ။ပြောကြရင်ဝန်ခံရအောင်ကျွန်တော်တဲမှာငြိမ်သက်ခြင်းအပြည့်ရှိတယ်။အာမင်။ဟာလေလုယာ။ဘာကြောင့်လဲ။အတ္တမလူနဲ့ကျွန်တော်နဲ့တခစ်တည်းမဟုတ်ဘူး။ကျွန်တော်ရှိတော့ तू မလာရဲဘူး။အမေအဲ့ဒီအတ္တမအရာတွေကိုဘုရားသခင်ကခွင့်ပြုရမယ့်နေ့တစ်နေ့ရောက်လာတာဆိုတော့ကျမ်းစာမှာ prophecy ရှိပြီးသားအဲ့ဒီနေ့ရောက်လာတဲ့အချိန်မှာဒီအတ္တမလူရဲ့အုပ်ဆိုးခြင်းနေ့ရကိုဘုရားမကြုံစေခြင်းတဲ့အတွက်ဘုရားသခင်ကျွန်တော်တို့ကောင်းခင်ကိုချီဆောင်သွားမယ် hallelujah ကျွန်တော်တို့ကယ်ထုတ်သွားမယ်ပြီးမှဘုရားမြေကြီးကိုစီးရမယ်ကြောင့်ဘေးဒဏ်ကြီးဆိုတာဟာဖြောင်းမတ်တဲ့သူတွေအတွက်လုံးဝမဟုတ်ကျွန်တော်တို့အတွက်မဟုတ်တဲ့အတွက်ကျွန်တော်တို့ကကြံလဲကြံဘူးကြုံလဲကြုံစရာအကြောင်းမရှိဘူးအဲ့666နဲ့ဂျောရှွာအီနဲ့တွဲလို့မရအောင်အာမင်ပြောကြည့်အောင်666နဲ့ငါနဲ့တခစ်တည်းလာလို့မရအောင်ငါရှိရင်666လာလို့မရအောင်လာလဲမလာရဲဘူးငါတို့ကစီတာတော်သူပဲအာမင်ဟာလေလုယာငါရှိရင်အတ္တမလူမပေါ်လာရဲဘူးငါရှိရင်666မပေါ်လာရဲဘူးဟာလေလုယာငါရှိရင်သားရဲရဲ့တစိတ်ကမပေါ်လာရဲဘူးဒါကြောင့်သားရဲတစိတ်ဆိုတာဒီမှာပေါ်တာဖြစ်တဲ့အတွက်ဒီအဖွဲကမကြုံရဘူးဒီဖွဲ့ကမကြုံရအောင်ဒါဆိုရင်အခုကျွန်တော်တို့မေခွန်းထုတ်နေတဲ့အရာကိုဗစ် -19 ကာကွယ်ဆေးက666လာဆိုတော့ဟုတ်တယ်ပြုပြင်စေအရာအနေနဲ့တော့ကျွန်တော်တို့နီလန်အမျိုးမျိုးနဲ့သူပြုပြင်နေပြီကျွန်တော်တို့ကပြုပြင်တဲ့ကာလတည်းမှာတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့က666နဲ့တော့မကြုံပြုပြင်နေလေရလာနိုင်ဖြစ်စေနဖူးနိုင်ဖြစ်စေဈေးဝယ်အဲ့ဈေးဝယ်တဲ့ပုံစံတွေကတော့အခုကပြုပြင်တဲ့အထက်မှာတော့ပါတယ်အမေအဲ့လိုဝယ်တိုင်းကျွန်တော်တို့ကသားရဲ့နောက်လိုက်ဖြစ်သွားတာမဟုတ်ဘူးအဲ့လိုမျိုးပါတိုင်းကျွန်တော်တို့ကဒီစီရင်ခြင်းထဲမှာကျွန်တော်ကြုံရမှာမဟုတ်ဘူးဟာလေလုယာဒါတည်းကျွန်တော်ပြောပြချင်တယ်အခုနေ့ရက်ကာလမှာလည်းမြင်နေရတဲ့ COVID-19 ကာကွယ်ဆေးဟာဒီသားရဲ့တစိမ့်နဲ့မဆိုင်ဘူးဆိုတော့သိစေချင်တယ်အမေသားရဲ့တစိမ့်တကယ်လုတ်တဲ့နေကြရင်တော့ဒီပုံစံနဲ့လုတ်ရင်လည်းလုတ်လာမှာပေါ့အမေကျွန်တော်တို့ခစ်မတူဆိုတော့သိစေချင်တယ်။ဟောဘိုင်ဘယ်ရဲ့ခစ်ကာလကိုကျွန်တော်ကသဘောမပေါက်ရင်ဒီခါကြီးကျရင်ကိုပဲဒီဟာကိုချက်ချင်းပဲကြုံရတော့မလို့လို့ရေးလဲကြောက်ရွံ့မှုတွေကျွန်တော်ရင်ဆိုင်နေရတတ်တယ်။အကြောင်း666နဲ့ကျွန်တော်ကတခစ်တည်းမဟုတ်တဲ့အတွက်ကျွန်တော်တို့လုံးဝဒီနေ့ရက်မှာအခုမြင်နေရတာတွေဟာသားရဲ့တစိမ့်မဟုတ်ဘူး။ပုံရိပ်တော့ဟုတ်တယ်ပြုပြင်စေအရာတွေတော့ဖြစ်ဒါပေမဲ့ပြုပြင်စေအရာကကျွန်တော်တို့ကိုဘာမှအကျိုးသက်ရောက်မှုမပေးနိုင်ဘူးဘာကြောင့်လဲဆိုတော့ဒီပြဿနာဟာကျွန်တော်တို့ခစ်အတွက်မဟုတ်တဲ့အတွက်အာမင်ဒါလေးကိုကျွန်တော်ဟာပထမအဆင့်အနေနဲ့နားလည်ဈေးခြင်းနဲ့အာမင်ဟာလေလုယာဘာကြောင့်လဲဆိုတော့အချို့ကမန်းနဲ့ဘီလ်ဂိတ်ကကာကွယ်ဈေးနဲ့မိုက်ခရိုချစ်ကိုတွဲပြီးတော့ခန္ဓာကိုယ်ထဲကိုထည့်ကျင်တာတော့ဒါအမှန်ပဲအဲကြောင့်ကျွန်တော်တို့ဘေးကုမ္ပဏီလဲဆိုတာတော့အရင်အရေးကြီးတယ်နောက်တစ်ခုကတော့ကဘာမာလေးကိုဗစ်ကာကွယ်ဆေးမှမဟုတ်ဘာဆေးမဆိုဘေးကုမ္ပဏီဘာမဆိုကျွန်တော်တို့ဟာဖျားရဲ့ကွယ်ကာခြင်းနဲ့ဖျားသခင်ပေးတဲ့ဉာဏ်ပညာဆိုတာဘာမဆိုလိုအပ်တယ်ဒီနေ့ရက်မှာမတ်အုပ်ထားမှာမဟုတ်ဘူးမအုပ်ထားလဲတခြားပြဿနာနဲ့တည်တာပဲဖျားကွယ်ကာခြင်းဆိုတာအချိန်တိုင်းမှာလိုအပ်တယ်အာမင်တချို့ကဒါနဲ့ကြမှာပဲအပြက်တခုခုဖြစ်မလို့လို့ဘာလို့လို့တချို့ကမဟုတ်ဘူးဖျားကွယ်ကာခြင်းဆိုတာဘေးပြဿနာနဲ့မဆိုဖျားမကွယ်ကာရင်တော့ကျွန်တော်အန္တရာယ်ရှိတယ်အဲ့
အဒါလေးကိုကျွန်တော်ကနော်ပိုင်းခြားပြီးတော့နားလည်ဖို့လိုအပ်တယ်အဲ့ဒုတိယတစ်ခုကိုဘီဟုတ်တယ်ပထမတစ်ခုကဘာကြောင့်လဲဆိုတော့ကဘာမှာဘီလ်ဂိတ်ကဘီလ်ဂိတ်မှမဟုတ်ကဘာမှာရှိတဲ့ professional တွေဟာဒီဘက်ခင်မှာဒါကြောင့်တချို့ကဟာကိုဗစ်ကဒါဟာပန်ဒမစ်အစ်စ်ဟုတ်ချင်မှာဟုတ်မှာဒါဟာပလန်ဒမစ်ဖြစ်ရင်ဖြစ်မယ်စကန်ဒမစ်ဖြစ်ရင်ဖြစ်မယ်ရွေချက်ရှိရှိထုတ်တာဒါဟုတ်ရင်လည်းဟုတ်မယ်မဟုတ်ရင်လည်းမဟုတ်ကျွန်တော်လည်းစုံတော့ထဲရမဟုတ်တဲ့တော့ကျွန်တော်မသိဟုတ်ရင်လည်းဟုတ်မယ်မဟုတ်ရင်လည်းမဟုတ်ကျွန်တော်ဒီမြင်ရတဲ့အရာတွေပေါ်မှာတော့စာတန်ဘာတွေပလန်ဆွဲနေတယ်ကိုကျွန်တော်သဘောပေါက်တယ်ကျန်းစာကိုကြည့်ချင်းအဖြစ်စာတန်ဘယ်လိုမျိုးပလန်ဆွဲနေလဲဒီနောက်ဆုံးသောနေ့ရက်မှာအန်တီခရစ်ဆိုတဲ့အတ္တမလူလာဖို့အတွက်ပြုပြင်စေအရာတွေကတော့ဘလို့တွေပြင်ဆင်နေလဲကျွန်တော်သဘောပေါက်တယ်မဲ့အဲ့ပြင်ဆင်တဲ့ကာလတွေမှာကျွန်တော်နေတိုင်းကျွန်တော်ကြောက်ဖို့မဟုတ်ကျွန်တော်တို့လောကဖျားနဲ့သွားဖို့ဖျားနဲ့မှန်ဖို့ပဲကျွန်တော်တို့လောက်ကဟာလေလုယာအတူပြင်ဆင်တယ်ဒီဘယ်ဂိတ်တို့လည်းပြင်ဆင်တာပဲ तू ကစာရန်အသုံးပြုရတဲ့သူလားမဆိုင်ပါဘူး तू ကသူ့ရဲ့လုပ်ငန်းနဲ့ तू ကသူသွားတာပဲ तू ပညာနဲ့ तू သွားတယ် तू လုပ်ငန်းနဲ့ तू ကြွယ်ဝတယ် तू ချမ်းသာတယ် तू ကထွန်းမှာပဲဒီကိမမို့အရင်တော့ကလည်းထွင်ခဲ့ပြီ။အဒီပညာရှင်တွေဟာတီထွင်ခြင်းနဲ့မှာကိုကခန္ဓာကိုယ်ရဲ့ဟာမိုက်ခရိုချစ်ထည့်မယ်။ဒီ vaccine အဖြစ်ခန္ဓာကိုယ်ရဲ့ဟိုဒီ implant microchip လုံးဝမမြင်ရတော့တဲ့အသေးသေးလေးခန္ဓာကိုယ်ရဲ့ရောက်လာမယ်။ဟာအဲ့ဒီကနေတစ်ဆင့်ငါတို့ control လုပ်ခံမယ်။အဲ့ဒီကနေတစ်ဆင့်ဟုတ်တယ်။တို့ဒီတိုင်းတကယ်လုံးနေတာပါ။ဒါပေမဲ့ကျွန်တော်တို့ကစိတ်ချဖို့ကပါလေဆိုတော့ငါရှိတဲ့နေ့ရက်မှာတားရဲ့တစ်စိတ်ကပေါ်လာတဲ့အကြောင်းမရှိဘူး။ hallelujah အဲ့ကျွန်တော်တို့ဘာသဘောပေါက်မှာဆိုငါ့ကိုဒီအရာတွေကဘာမှအကျိုးတက်ရောက်မှုမပေးနိုင်အောင်အာမင်အဲ့ဒီဖခင်ရဲ့ဂရုတော်ကိုကျွန်တော်စိတ်ချရမယ်။ဘာလို့ဆိုကျွန်တော်တို့နေ့ရက်မှာမဟုတ်တဲ့အရာကြီးကိုကျွန်တော်တို့ကကြိုတင်ကြောက်ပြီးတော့ငါ့ဘုံမှာအဲ့ဒီတက်ရောက်မှုတွေရောက်လာရင်ဘယ်လိုလုပ်မလဲလို့စိုးရိမ်ခြင်းကပြဿနာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဟာဒီအရာတွေကျွန်တော်စိုးရိမ်ဖို့မဟုတ်ဘူး။တမန်တရားကိုသိပြီးတော့ပေါ်တင်ပေါ်လာရင်လည်းကျွန်တော်တို့ဘာလုပ်ရမလဲဖခင်ရှိကနေဉာဏ်ပညာတောင်းအောင်အာမင်ဖျားတယ်ကတော့ तू ခစ်တိုင်းခစ်တိုင်းမှာတော့ဖွင့်ပြချက်တွေကိုဖျားအမြဲပေးတယ်။ကျမ်းစာမှာဗာပြောလဲ तू prophet တွေကိုပေးမသိပဲဖျားမြေကြီးမှာဘယ်အမှုတစ်ခုမှမပြု prophet တွေရှိမှာတော့ဖျားအဖြေပေးတယ်။သူ့ရဲ့တမန်တရားထဲမှာတော့ဖျားအဖြေပေးထားတယ် hallelujah ။ဒါကြောင့်တချို့ကဟာကာကွယ်ဆေးဟာတားရဲ့တစိမ့်များဖြစ်နေမလားဆိုပြီးတချို့ကလည်းစိုးရိမ်ကြတယ်။ဒါပေမဲ့ကျွန်တော်တို့ကျမ်းစာအဖြစ်ကြည့်တဲ့အခါမှာတော့ခစ်မတူဘူးဆိုတာကိုတော့ကျွန်တော်တို့သိရတယ်။ဒုတိယတစ်ခုနောက်တစ်မျိုးကတော့ကျွန်တော်တို့စိုးရိမ်မှုသည်အဲ့ဒါတော့ဗာလဲဆိုလို့ရှိရင်ဒီ side effect ဖြစ်တယ်။ဟာဒီအရာဒီငါတို့ထိုးခြင်းအဖြစ်သားရဲ့တစိုက်ကိုများငါတို့နှိပ်မိပြီးတော့ဗျာဒီအခန်းကြီး16အငယ်1ကများဒီ infection များငါတို့အပေါ်တက်ရောက်တာလားဆိုတော့စိုးရိမ်မှုတွေကျွန်တော်ရှိလာပြန်တယ်။အဲ့လိုပြောလို့ကျွန်တော်ရဲ့အဖြေဒီထိုးပါတယ်မထိုးပါတယ်တချို့ကတဝက်တစ်ပြက်မှဝင်လာပြီးတော့နော်တလွဲယူမှဆိုလို့အခုမှဝင်လာရင်အစာဆုံးပြန်နားထောင်ပါအားလုံးနားထောင်ဖို့လိုတယ်ဆိုတော့ပြောပြချင်တယ်အဲ့တော့ဒီဗျာဒိ16အငယ်နှစ်မှာတားရဲ့တစိုက်ကိုသူတို့ထိုးပြီးနောက်ပိုင်းမှာဘာဖြစ်လာလဲ infection ဖြစ်လာတယ်ကာကွယ်ဆေးထိုးပြီးနောက်ပိုင်းမှာလို့ကျွန်တော်မပြောဘူးတားရဲ့တစိုက်ကိုသူတို့ထိုးပြီးနောက်ပိုင်းမှာတတူးလိုပဲထိုးမလားဘလို့ထိုးမလဲတော့ကျွန်တော်တို့မသိဘူးအရေးကြီးတာခန္ဓာကိုယ်တွေတော့ထိုးထည့်လိုက်တယ်သူတို့အဲ့မဲ့အဲ့ဒီဆေးရောက်သွားတဲ့အရာရဲ့ infection ကြောင့်ဗျာဒိ16အငယ်နှစ်မှာတအားရဲ့တစိုက်ကိုခံတဲ့သူတွေပေါ်မှာဘုရားသခင်ရဲ့စီရင်တဲ့တရားစီရင်ခြင်းရှိတယ်။ဒါပေမဲ့တချို့ကအဲ့စိုးရိမ်ခြင်းဟာငါတို့အခုလက်ရှိထိုးတဲ့ကာကွယ်ဆေးဟာတအားရဲ့တစိုက်များဖြစ်နေမလား? No. အဲ့ဒီ infection တွေများငါတို့ပေါ်တက်ရောက်မလား?ဘာကြောင့်လဲဆိုတော့ကျန်းစာအဖြစ်ဖြစ်ရင်တော့ No ပါ။ဒါပေမဲ့ကျွန်တော်ပြောပြီးစေးပညာအားဖြင့်ဖြစ်ရင်တော့ဒါကိုယ့်ဘာကိုယ်ကိုဒါကတော့ဆူတောင်းမှာဘာဖြစ်လို့ဆိုတော့ကျွန်တော်ပြောပြမယ်ကိုဗစ်ကာကွယ်ဆေးမှမဟုတ်ဘူးကိုရိုနာဗိုင်းရပ်စ်မှလည်းမဟုတ်ဘူးဘဲအရာမဆိုလူဟာဖျားမကွယ်ကရင်ယောဂရနိုင်တယ်ထိနိုင်တယ်သေနိုင်တယ်ကျန်းစာထဲမှာလည်းယောဂအမျိုးမျိုး infection အမျိုးမျိုးဖြစ်ခဲ့တယ်ဖြစ်ခဲ့တယ်ကိုရိုနာဗိုင်းရပ်စ်နေ့ကျမှပိုဒုက္ခရောက်မယ်လို့မပြောဘူးအဲ့ဒီမတိုင်ခင်ကတည်းကတက်ရောက်မှုတွေကရှိခဲ့တယ်မဖျားကွယ်ကခြင်းကအရေးကြီးဆုံးဖြစ်တယ်အာမင်အာမင်အဲ့တော့ကျွန်တော်ကဘာသဘောပေါက်မလဲဆိုတော့တားရဲ့တစိမ့်နဲ့တော့မရောစေခြင်းဘူးဒါပေမဲ့နောက်တစ်ခုအနေနဲ့ကတော့ခန္ဓာကိုယ်ထဲမှာများတစ်ခုခုဖြစ်နိုင်မလားဟာလို့ဟိုမျူတန့်ဆိုတဲ့တည်ပြောင်းသွားလို့များငါတို့အထဲထဲမှာအခြားတရားတစ်ခုများပြောင်းလာမလားဆရာဂျောရှုအေးရလဲအမြဲတမ်းဗျာဒိအခန်းကြီးခဘာဝူးကျမ်းအခန်းကြီး6ကိုဟောတော့
ဟို Nephilim တွေလိုမျိုး Zombie တွေလိုမျိုးများငါတို့အနာဂတ်မှာများအခုဘတော့မဟုတ်ဘူးအနာဂတ်မှာများဖြစ်လာမလားဒါကတော့ကျွန်တော်လည်းဆရာဝန်မဟုတ်တော့ကျွန်တော်မသိကျွန်တော်လည်းအဲ့ဒီကုမ္ပဏီကရှယ်ယာဝင်နေလဲမဟုတ်တော့ကျွန်တော်မသိဒါပေမဲ့ခုနနှစ်ခုမရောစေချင်ဘူးအခုလက်ရှိလုပ်နေတဲ့အရာတွေအားလုံးဒီလူတွေအားလုံးကိုဒီအကျက်တည်းကနေလွတ်မြောက်ဖို့အတွက်အားလုံးစေတနာနဲ့အကုန်လုံးဝိုင်းဝန်းကြိုးစားနေကြတယ်ဒါတော့တခုမရောစေချင်ဘူးဟာငါတို့လူတွေကမကောင်းကြံတာလားတခုမှမဟုတ်ဘူးဒါပေမဲ့တစ်ဖက်မှာကျွန်တော်တို့ဒီတက်ရောက်မှုတွေထဲထဲမှာကျွန်တော်ကဘာဦးချန်းအခန်းကြီး6ကလို့များတချို့ကဖြစ်လာမလားဗျာဒိအခန်းကြီး9မှာရေးထားတဲ့နော်ဒီပါလေတချို့တခြားတတဝါတွေလိုမျိုးပြောင်းသွားမလားဗျာဒိကိုအခန်းငယ်ဘယ်လောက်မှာလဲအခန်းငယ်6လောက်မှာအခန်းငယ်9နဲ့6မှာဒီစိတ်မခက်ခြင်းကိုခံတော်သူတို့ကတက်ရတော့အခွင့်မရှိငါလာပလုံပြင်းစွာသောဝေဒနာဖြစ်ရသောအခွင့်ရှိထိုချိုင်းကောင်ဖြစ်စေသောဝေဒနာကကိမိကောက်သည်လူတို့ထိုးသောဝေဒနာကဲ့သို့ဖြစ်ထိုကလည်းဟာအဲ့လိုများဖြစ်လာမလားထိုနေ့ကလူတို့သည်တေးချင်းကိုရှာကြတော့လဲရှာတော့လဲမတွေ့ကြအလွန်ကြောက်လွန်ကြောက်အလွန်တေးချင်းတော့လဲတေးမင်းသည်သူတို့ထံမှထွက်ပြေးသွားလိမ့်မည်အချို့ကလည်းဒီကာလမှာရုပ်ရှင်ကြည့်တယ်လေရုပ်ရှင်ထဲမှာဇွန်ဘီတွေလိုမျိုးမတေးတော့ဟာဒီလိုမျိုးများဖြစ်သွားမှာလားဒါအမျိုးမျိုးကျွန်တော်တို့စိုးရိမ်စိတ်တွေဝင်လာကြပါတယ်တို့ဒီနေ့ရက်မှာအထူးသဖြင့်ယုံကြည်သူတွေပါမယုံကြည်သူတွေကဒါတွေကမစာရင်သိလည်းမသိဘူးစမ်းစာလည်းမသိတော့ဘာမှမသိတော့အေးဆေးပဲယုံကြည်သူကစမ်းလာသိရင်နဲ့ရောရင်ရောရင်ရောရင်နဲ့ဟဲ့အဲ့ဒါငါတို့နေ့ရက်ကိုပြောတာလားဒီမှာရေးထားတယ်ဒီမှာဘယ်လိုဆိုဒီမှာဗာလဲဆိုချင်အခန်းငယ်9မှာနော်9နဲ့6မှာရေးထားတယ်ဒီဝေဒနာအော်ဒီဗျာဒိတ်ချန်အခန်းကြီး8ဒီကောင်းငင်ပုံတိုင်းနိုင်ွက်တိတ်ဆိတ်နေတယ်အဲ့မှာဘုရားသခင်ကဘာလို့လဲဆိုလို့ရှိရင်နောက်ဖျားသခင်ရဲ့တပိုးခုနှစ်လုံးကိုမှုတ်တဲ့အခါမှာဖြစ်လာတဲ့အမင်္ဂလာအဲ့ဒါဘေးဒဏ်ကြီးခုနှစ်နှစ်အထဲမှာဖြစ်တာတချို့ဒီပြဿနာဟာငါတို့မှများဖြစ်မလားကျွန်တော်စိတ်ချတာတခုရှိရဒီပြဿနာကဘေးဒဏ်ကြီးခုနှစ်နှစ်အထဲမှာဖြစ်တာဘေးဒဏ်ခုနှစ်အထဲမှာဖြစ်တာအမေဘေးဒဏ်ကြီးခုနှစ်နှစ်မတိုင်ခင်မှာရှိတဲ့ကျွန်တော်တို့ကာလကတော့ဖျားရဲ့ကျေးဇူးတော်ရှိနေသေးတဲ့ကာလဖြစ်တယ်အာမင်ဘေးဒဏ်ခုနှစ်နှစ်မတိုင်ခင်ကာလသည်ဖခင်ရဲ့ကြွယ်ကခြင်းတွေရှိနေသည်ကျမ်းမာခြင်းတွေရှိနေသည်ဟာလေလုယဖခင်ပေါ်မှာစိတ်ချရမယ့်ကာလဖြစ်တယ်ဒါပေမဲ့ကျွန်တော်ခုနပြောသလိုဘေးအရာမှကျွန်တော်အားပေးတာတွေမဟုတ်ဘူးဒါပေမဲ့ကျန်းစာအားဖြင့်ယောဂာနဲ့ပတ်သက်ပြီးတော့စိုးရိမ်စိတ်နဲ့ပတ်သက်ပြီးကျွန်တော်ဖြေရှင်းခြင်းတဲ့အပိုင်းဖြစ်တယ်အဲ့ဒါနဲ့ပတ်သက်ရင်ကျွန်တော်တို့ဟာဖခင်အပေါ်မှာစိတ်ချခြင်းတိတ်အရေးကြီးတယ်ဆိုတာကိုတော့နားလည်စေခြင်းတယ်ကျန်တဲ့အရာတွေကတော့ကိုယ်ပိုင်ဆုံးဖြတ်ချက်ဖြစ်တယ်ကိုပိုင်ဆုံးပြချက်အားလုံးကကိုယ့်ရဲ့ရွေးချယ်မှုနဲ့ပဲကိုဟာဘာလို့တာဝန်ယူရတာဖြစ်တယ်ဘယ်သူမှတာဝန်ယူပေးဘူးတစုံတစ်ယောက်ရွေးချယ်မှုကြောင့်ကိုတာဝန်ယူရတာမျိုးမဟုတ်ဘူးကိုရွေးချယ်မှုကြောင့်ကိုတာဝန်ယူရဒါကြောင့်ကျွန်တော်ကဘာဖြစ်ရမလဲဆိုတော့တစ်ဖက်မှာတော့ကျွန်တော်ဒီနေ့ရက်ကမှာဖခင်ရဲ့ကြွယ်ကခြင်းဖခင်ရဲ့ကြမ်းမာခြင်းနဲ့ဖခင်သခင်ရဲ့ပေးတဲ့လုံခြုံခြင်းကိုတော့ကျွန်တော်စိတ်ချရမယ်အဲ့ဒီအရာပေါ်မှာကျွန်တော်ယုံကြည်ခြင်းဆက်ပြီးတော့ဆွဲလန်းနေဖို့တော့လိုတယ်ဆိုတာကိုကျွန်တော်သိစေချင်တယ်ဘာကြောင့်လဲဆိုလို့ရှိရင်တတိတိမောသေဩဝါဒစာကိုအားလုံးပဲတစ်ချက်လောက်ကြည့်ပေးပါတတိအခန်းကြီး၄အခန်းငယ်၁မှာတတိအခန်းကြီး၄အခန်းငယ်၁မှာဝိညာဉ်တော်သည်အတဲ့အလင်းဗျာဒိတ်တော်ထားတော်မူသည်ကနောင်ကာလ၌ဩတပစိတ်တွင်တံပူနှင့်ခတ်ခြင်းကိုခံပြီးလင်မူတာစကားကိုပြောတတ်တော်သူတို့ဤလျှို့ဝှက်ခြင်းအဖြစ်လူအချို့တို့သည်ယုံကြည်ခြင်းကိုစွန့်ပယ်၍လှည့်ပြားတတ်သောစိတ်ဝိညာဉ်တို့၌နတ်ဖျားတို့နှင့်ဆက်ဆိုင်သောဩဝါဒတို့၌၎င်းမှီဝဲစည်းကပ်ကြလိမ့်မည်ဘယ်ကာလမှာလဲ last day မှာနောက်ဆုံးသောကာလမှာနောင်ကာလဆိုတော့နောက်ဆုံးသောကာလအဲ့ဒီကာလမှာလူတွေကဘာဖြစ်မလဲသူတို့ရဲ့ order ပါစိတ်မှာဘာလို့မလဲတံပူနှင့်ခတ်ခြင်းကိုခံရပြီးတဲ့အခါသူတို့ထဲမှာစိတ်ချမှုပျောက်လာသူတို့ထဲမှာယုံကြည်ခြင်းပျောက်လာဘာလို့လဲလှဲ့ပြားသောစိတ်ဝိညာဉ်တွေဟာသူတို့ကိုစပြီးတော့လှဲ့ပြားတယ်အခိုင်ငယ်သုံးပါမင်္ဂလာဆောင်ခြင်းအမှုကိုမပြုရဟူ၍လကောင်းကဲနောက်ဆုံးတော့ကာလမှာဟေးမင်္ဂလာဆောင်လို့မရဘူးနော်ဒါမှန်တဲ့အရာလားမှားတဲ့အရာလားအေးမှားတဲ့အရာကိုစပြောလာတယ်မှားတဲ့အရာဘာလို့လဲကျမ်းစာထဲမှာယေရှုကမှားခဲ့တာ哦နော်အေးလက်ထက်၌မင်္ဂလာဆောင်ခြင်းစားခြင်းတောက်ခြင်းဆိုတော့အဲ့တော့စားလို့လည်းမရတောက်လို့လည်းမရမင်္ဂလာလည်းမဆောင်ဘူးလို့ဆိုပြီးတော့ဒီညမှာဘာဖြစ်လဲဟေးမင်္ဂလာမဆောင်နဲ့တော့ဒီမှာပြောထပ်ပြောတယ်ဘာပြောလဲမင်္ဂလာဆောင်ခြင်းအမှုကိုမပြုရဟူ၍၎င်းဒါလွဲလာတာကျွန်တော်တို့
ပြီးတော့အငဲသုံးမှာပဲဆက်ပြီးယုံကြည်၍တမန်တရားကိုတည်တော်သူတို့သည်ဂျေစုတော်ကိုတည်တော်စိတ်နှင့်တကားသုံးဖို့ရာဖျားသခင်ဖန်ဆင်းတော်မူသောအစာမျိုးကိုရှောင်ရမည်ဟု၍၎င်းဟာဖျားဖန်ဆင်းထားတဲ့အရာပဲဒါပေမဲ့ဘာဖြစ်ရမလဲဟေးဟေးမစားနဲ့နော်မလုံးနဲ့နော်အနေရရှိတယ်နော်အဲ့တော့ဘာလုပ်ရမလဲရှောင်ရမယ်ဆိုပြီးတော့တဲ့ဩဝါဒတွေရောက်လာမယ်တဲ့ကျွန်တော်ဒီနေ့ရက်နဲ့လေဘာဖြစ်လဲတူလာတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါပေမဲ့ဘလို့စားရမယ်ပြောလေဖျားကဖျားသခင်ဖန်ဆင်းတော်မူသောအစာမျိုးကိုရှောင်ရမည်ဟု၍၎င်းပြည့်ညတ်ထားလိမ့်မည်အငယ်လေးမှာဖျားသခင်ဖန်ဆင်းတော်မူသည်မသည်သုံးစရာကောင်း၏ခြေစူးတော်ကိုတည်သောစိတ်နှင့်ခံယူလင်အဘဲအရာကိုများမပယ်မရှောင်ရခြေစူးတော်ကိုတည်သောစိတ်ဆိုတာကျွန်တော်ခြေစူးတော်ခံစားနေရတဲ့ကာလမှာအဲ့ဒီကာလမှာအချို့ကဆရာကြီးကျွန်တော်ကကာွယ်စေးရထိုးပြီးွားကြီးကျွန်တော်ထဲမှာကျွန်တော်ထဲမှာများ infection ဖြစ်လာကျွန်တော်ဒီနေ့မှာဖျားနဲ့ပတ်သက်တဲ့စိတ်ချမှုကိုနှုတ်ကပတ်တော်အားဖြင့်သင်ပေးကြပါတယ်ဒါပေမဲ့ကြံတဲ့သူတွေကတော့ဒါကိုယ်ရင်ရွေးချယ်မှုပါကျွန်တော်ဘေးအရာကိုမှ force လုပ်ခြင်းမရှိဘူးဆိုတော့ပြောပြခြင်း ਨੇ ဒါပေမဲ့ကျွန်တော်ဒီမှာဒါပေမဲ့အချို့တွေအတွက်အဲ့ဒါဘာလဲဆိုတော့ဒီညမှာဘယ်လိုပြောလဲဆိုတော့ဖျားသခင်ရဲ့ယေရှုတော်ရှိတယ်ဖျားတဲ့ကံယေရှုတော်ကဘယ်လိုပြောလဲယေရှုတော်ကိုတည်တော်စိတ်နဲ့ခံယူလဲယေရှုတော်ကိုတည်တော်စိတ်နဲ့ခံယူလဲအဘယ်ရာကုန်မြမပင်မရှောင်ရအကြောင်းမူကားဖျားသခင်ကြီးနှုတ်ကပတ်တော်အားဖြင့်၎င်းဒီမှာဒါတော့လိုတယ်ဒါတော့လိုတယ်ဘလိုင်းတော့မရအောင်ဘလိုင်းတော့မရအောင်တချို့အစားတောက်တွေစားတဲ့ခန္ဓာကိုယ်တွေရောက်တယ် infection ဖြစ်လာတယ် cancer ဖြစ်လာတယ်ယောဂါဖြစ်လာတယ်အခုကကာကွယ်ဆေးထိုးမှမဟုတ်ဘာစားစားကိုယောဂါရတဲ့ကာလဒီကာလဘေးအရာကမှ organic မဖြစ်လာတော့ organic တွေကရှားလာပြီအားလုံးဟာခန္ဓာကိုယ်ထဲမှာယောဂဖြစ်နိုင်တဲ့အရာတွေကြီးပဲအကြောင်းမူကားဖျားသခင်နှုတ်ကပတ်တော်အားဖြင့်၎င်းနောက်တစ်ခုကဆူတောင်းခြင်းအားဖြင့်၎င်းဒါတော့အဖြေသိဖို့လိုတယ်ဘလိုင်းကြီးတော့မရအောင်နော်ဟဲ့ယေရှုတော်ပဲငါတို့ကယေရှုတော်ကာလာတွေကသူတွေဘာမှမဖြစ်ဘူးကွာအဲ့လိုတော့မရအောင်ဒီမှာဒီလိုပြောတယ်နှုတ်ကပတ်တော်အားဖြင့်၎င်းဖျားအတန်တော်ကြားဖို့လိုတယ်ဖျားနှုတ်ကပတ်တော်တော့နားလည်ဖို့လိုတယ်နောက်တစ်ခုကဆူတောင်းခြင်းအဖြစ်၎င်းအရာရာတို့သည်ဘာတွေလဲဘာပါလဲအကုန်ပါတယ်ဘာပါရလဲအရာရာတို့အကုန်ပါတယ်အဲ့ဒီအလုံးဘာဖြစ်လဲစင်ကြယ်လျက်ရှိကြ၏အာမင်အာမင်အာမင်ဟာလေလုယာလက်ကုပ်တီးဖျောက်ချီးမွမ်းရအောင်အာမင်အရာရာတို့ဟာဆူတောင်းခြင်းကြောင့်တန်ရှင်းသွားနိုင်တယ်ဒါကြောင့်ကျွန်တော်တို့ဘာလုပ်နိုင်လဲစန်တီဖိုင်လုပ်နိုင်တယ်ကျွန်တော်တို့ဟာတန်ရှင်းခြင်းကျွန်တော်တို့ဒီကိုစားမယ့်အရာကိုခန္ဓာကိုယ်တွေထဲလိုက်မယ့်အရာကိုကျွန်တော်ဘာလို့ရလဲဟေးတန်ရှင်းလို့ရတယ်ကျွန်တော်တို့အာမင်ဖခင်အဲ့ဒါကိုတန်ရှင်းလို့ရဖို့အခွင့်အာဏာကျွန်တော်တို့အပ်ထားပေးတယ်အဲ့ဒီဗိတ်သိက်ကိုကျွန်တော်တို့ပေးထားပေးတယ်အဲဆိုစုမတောင်းလို့တော့မရအောင်နောက်ဆုံးသောကာလမှာဟိုစေးလားဒီစေးလားအဲ့ဒါနဲ့မဟုတ်ဘူးနောက်ဆုံးသောကာလမှာနှုတ်ကပတ်တော်ကိုတိဖို့တိတ်အရေးကြီးတယ်လို့ဆူတောင်းခြင်းအတ္တာနဲ့အသက်ရှင်နေသူဖြစ်ဖို့လည်းတိတ်အရေးကြီးတယ်ပြီးရင်ကိုခန္ဓာကိုယ်လေးကိုရောက်လာမယ့်အရာအလုံးဆူတောင်းခြင်းအားဖြင့်ကျွန်တော်ဘာလုပ်နိုင်လဲစင်ကြယ်စေနိုင်တယ်ဟာလေလုယာဟာလေလုယာအဲကြောင့်အချို့ကအကုန်ကြောက်နေတယ်ဟိုဟာဖြစ်နေလဲကြောက်ဒီဟာခန္ဓာကိုယ်လေးရောက်လာရင်ဘာဖြစ်မလဲကြောက် No ဆူတောင်းခြင်းအားဖြင့်စင်ကြယ်စေနိုင်စာတန်ကျွန်တော်တို့ကိုလိမ့်ညာတယ်စာတန်ကျွန်တော်တို့ကိုလှည့်ပြတယ်စာတန်ကျွန်တော်တို့ကိုအမှောင်ချထားတယ်အကုန်အရာခက်သိန်းကိုကျွန်တော်တို့ကိုစိုးရင်အောင်လုပ်တယ်ဒါပေမဲ့ဘုရားရဲ့တမန်တော်ကတော့အဲ့လိုမဟုတ်ဘုရားရဲ့နှုတ်ကပတ်တော်ငါတို့ကယေရှုတော်ကိုတည်တော်စိတ်နဲ့စားမယ်ဆိုရင်ကောင်းတယ်တဲ့ဟာလေလုယာကျေးဇူးတော်ကိုတည်တော်စိတ်နဲ့ခန္ဓာကိုယ်ထဲမှာရောက်လာတဲ့အစာတောက်တွေဆေးဝါးတွေလာရောက်လာတဲ့အရာတွေဟာဘလိုင်းတော့မရဘူးနော်ဘလိုင်းတော့မရဘူးဘုရားတန်ကြားတဲ့သူဖြစ်ရမယ်နှုတ်ကပတ်တော်တည်တဲ့သူတို့ဖြစ်ဘလိုင်းမရဘူးပြီးတဲ့အခါမှာဆူတောင်းရတယ်အခုမလုပ်ပြီလေဆူတောင်းခြင်းအားဖြစ်တယ်ဒီအဖြေလေးကိုတော့ရစေချင်တယ်အရာရာတို့သည်စင်ကြယ်လျက်ရှိကြ၏တဲ့ hallelujah hallelujah amen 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 သင်ခန္ဓာကိုယ်ထဲမှာစင်ကြယ်ခြင်းရှိစေဖို့အတွက်ဆုတောင်းပေးတယ်သင်ကိုယ်တိုင်းဆုတောင်းလို့ရတယ်ငါခန္ဓာကိုယ်ထဲမှာရောက်နေတဲ့အားလုံးစင်ကြယ်ခြင်းရှိရမယ် in the name of jesus hallelujah ကျွန်တော်တို့ကစင်ကြယ်ဟုတ်လို့ကျွန်တော်တို့ကာလယေရှုတော်ကာလကျွန်တော်တို့ဆုတောင်းရင်ဘုရားသခင်ကအပြည့်ပေးတယ်ကျွန်တော်အဲ့တော့ဒီနေ့ရနေဟုတ်လားမတူဘူးဗျာဒိတ်16နဲ့မရောချနဲ့ဗျာဒိတ်16ကကျွန်တော်တို့ born again christian တွေခရစ်တော်ရဲ့သတို့သမီးတွေကောင်းကင်မှာဗျာဒိတ်16တပြိုင်နဲ့ဟိုမှာတိုးတငယ်ရဲ့မင်္ဂလာဆောင်ပွဲဗျာဒိတ်16မှာရေးထားတယ်ကျင်းပနေတာဘေးဒဏ်ကြီးခုနှစ်နှစ်ရဲ့အစုံပိုင်းမှာတိုးတငယ်ရဲ့မင်္ဂလာဆောင်ပွဲကျင်းပတာမြေကြီးမှာ infection ဖြစ်နေတဲ့အချိန်
ตาเยเยตะไซจองคณะโกมายောกาဖြစ်လာတဲ့အချိန်ခန္ဓာကိုယ်ရဲ့အထဲထဲမှာအင်ဖက်ရှင်ပေါ်လာတဲ့အချိန်မှာကောင်းကင်မှာကျွန်တော်တို့ဟာတိုးတန်ငယ်ရဲ့မင်္ဂလာဆောင်ပဲဒါဆိုဒီအရာနဲ့ဆိုင်လာမဆိုင်ဘူးကျွန်တော်တို့ဟာယေရှုတော်ကိုချီးမွမ်းပြီးဆုတောင်းခြင်းအပြင်ကအရာရာဆင်ကြယ်စေပြီးအသက်ရှင်တဲ့ကာလပါကြောင့်ယောမချပါနဲ့လို့ကြောင့်ဒီကိုမောင်တို့မအားလုံးအားပေးခြင်းနဲ့ဟာလေလု
မချပါနဲ့ Antichrist now light တွေဖြစ်လို့သားရဲ့တစိ့ကိုခံတဲ့အခါမှာရလာတဲ့ infection တွေနဲ့ကျွန်တော်တို့ရဲ့နေရက်ကအရာတွေကိုမရောချပါနဲ့ကျွန်တော်တို့နေရက်ကဆူတောင်းခြင်းနဲ့သွားတဲ့နေရက်ကျွန်တော်တို့နေရက်ကဘုရားရဲ့ကွယ်ကခြင်းရှိတဲ့နေရက်ကျွန်တော်တို့နေရက်ကဘုရားရဲ့ဗြိဉ္ဉေထဲမှာနေနေရက်ကျွန်တော်တို့နေရက်ကဘုရားသခင်ကျွန်တော်တို့ကိုကျမ်းမာခြင်းပေးတဲ့နေရက်ဖြစ်တယ်ဆိုတော့အားလုံးကိုသိစေချင်တယ် hallelujah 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 အကြောင်းဒီအရာမှမဟုတ်အနာကက်မှာလာမဲ့အရာတွေလေကျွန်တော်တို့ဟာအလိန်ထဲမှာအလိန်ညာထဲမှာကျွန်တော်တို့မပါပါဘူးလှည့်ပြားခြင်းထဲမှာကျွန်တော်တို့မပါပါဘူးစာတန်ရဲ့မျက်စိကွယ်ခြင်းထဲမှာကျွန်တော်တို့မပါပါဘူးဖခင်ရဲ့နှုတ်ကပတ်တော်ကိုယုံမယ်တမန်တော်ကိုကျွန်တော်တို့ယုံမယ်အာမင်အမေအရာရာမှာတော့သူ့ရဲ့ side effect တွေရှိတယ်သူ့ရဲ့ infection တွေဖြစ်လာတာရှိတယ်ဒါပေမဲ့အဲ့ဒီအလယ်မှာကျွန်တော်တို့ကဖခင်ကိုကိုးစားဖို့နဲ့ဖခင်ကိုယုံဖို့နဲ့ဖခင်ကိုဆုတောင်းဖို့ပါဘေးဒါပေမဲ့ကျန်တာအားလုံးကတော့ကိုယ်ရိုင်းဆုံးဖြတ်ချက်နဲ့ကိုယ်ရိုင်းရွေးချယ်မှုနဲ့ပဲဆိုင်နေဘသူ့ရဲ့ရွေးချယ်ပေးခြင်းနဲ့မှမဆိုင်ဘူးဆိုတော့ဒါအားလုံးနားလည်စေချင်တယ်ဟာလေလုယာအမေအရာရာကိုကျွန်တော်တို့ဟာဆူတောင်းခြင်းအဖြစ်စင်ကြယ်စေနိုင်တဲ့ power ကိုလည်းကျွန်တော်တို့ဟာသဘောပေါက်ရမယ်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာဘေးဥပက်ကတင့်ပေါ်မတင်ရောက်ရယေရှုဘုရားနာမ၌ကောင်းချီးပေးတယ်အာမင်ဘေးဥပက်ကငါ့အင်ဒရမဟုတ်ဘေးဥပက်ကအဲ့ဒါအဲကူတူမှာဂေါရှင်အင်ဒရမဟုတ်ဘူးဂေါရှင်ကသူတွေကျမ်းပါတယ်ဂေါရှင်ကသူတွေကယောဂမဖြစ်ဂေါရှင်ကသူတွေကဘုရားရဲ့ခွဲကခြင်းရှိတယ်ဂေါရှင်ကသူတွေကဘုရားရဲ့လုံခြုံခြင်းရတယ်အာမင်ဂေါရှင်မှာရှိတဲ့တာဝုတွေမသိဘူး။ဟာတို့ကဂေါရှင်နေရသူတွေ။ဟာတို့ကဗြိဉ္ဉေနေရသူတွေ။ဖခင်နဲ့ကာဗနန့်တော့လှုပ်ထားဖို့လို့တယ်။ဝေယျကြီးရဲ့ဖခင်နဲ့ကာဗနန့်လှုပ်ထားဖို့လို့ဒီနောက်ဆုံးသောကာလမှာ။ဂျမ်းမာချင်းအတွက်ဖခင်ရဲ့မျက်မှောက်တော်မှာဖခင်နဲ့ကာဗနန့်လှုပ်ထားဖို့လို့တယ်။ဖခင်ရဲ့နှုတ်ကပတ်တော်နဲ့ဂရိတော်ကိုယုံဖို့လို့ဆူတောင်းခြင်းနဲ့အသက်ရှင်ဖို့လို့ကိုစားတဲ့အစာအသောက်တွေကိုခန္ဓာကိုယ်နဲ့ထည့်တဲ့အရာတွေဆူတောင်းခြင်းအပြင်စင်ကြယ်ဖို့အတွက်လိုအပ်တယ်။အာမင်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 ဟာလေလုယာ။ဟာလေလုယာ။Hallelujah. တမန်တော်28မှာလေတမန်တော်ဝိထုအခန်းကြီး28မှာကိုရဘာရှိခါရဘာစန္တရဘာယာလေခန္ဓာရဘာစန္တရဘာကိုရဘာရှန္တပါရဘာကဆာယာ Hallelujah. အခန်းကြီး28အခန်းငယ်1မှာကုန်းပေါ်သို့ရောက်သောအခါထိုကျွန်းကမီလီတီကျွန်းဖြစ်၏မိုးရွာ၍ချမ်းသောကြောင့်လူရိုင်းတို့သည်မီးမွှေးပြီးလင်ငါတို့အပေါင်းကိုလက်ခံ၍အထူးသဖြင့်ယေရှုပြုကြ၏ပေါလုကမုန်တိုင်းတိုက်ပြီးတော့သူတို့တင်မောပြတ်သွားပြီသူတို့အဖွဲတယ်ဘောလူကအဲ့လိုပြောလို့အားလုံးကိုအပြော်ခီးခေါ်ခေါ်လာမဟုတ်ပါအဖမ်းခံလာတာပါနော်ယောမောက်သွားတယ်လန်ခီးစင်မှာဖြစ်တယ်အဲ့ဒီကနေပြီးတင်မောပြတ်တဲ့မုံတိုင်းတိုက်တဲ့အဲ့မှာသူတို့မသိဘဲနဲ့မေလိတေကျွန်းဆိုတဲ့ကျွန်းပေါ်သူတို့ရောက်လာရောက်တဲ့ခါမှာအဲ့ကျွန်းဟာလူရိုင်းကျွန်းလူရိုင်းတွေဟာသူတို့ကိုမီးလုံခွင့်ပေးတယ်သူတို့ချမ်းနေတယ်အားလုံးကသူတို့အကောင်းဆုံးပြုစုပေးတယ်အဲ့ဒီအလဲမှာဘာသာဖြစ်လဲဆိုလို့ရှိရင်အခန်းငယ်3မှာပေါလူသည်ထင်းကိုဆွတ်သိမ့်၍မီးပေါ်မှာထဲ့စဉ်တွင်မွေဆိုးသည်မီးငွေတဲကထွက်၍ပေါလူဤလက်ကိုတွယ်လျက်နေ၏တွယ်ပြီးအပျော်ပဲလာပြီးတော့ကစားနေတာမဟုတ်ဘူးပေါလူလက်ကိုပေါက်ထည့်လိုက်တယ်ဘာကြောင့်လဲဆိုတော့ဒီနေရာမှာလူရိုင်းတွေကပေါလူများလဲသိမ်မလားလို့စောင့်ကြည့်တယ်အရေးပဲပါလေပေါလူမွေပေါက်ခံရတယ်ပေါလူကပထမကမုန်တိုင်းတိုက်ခံရတယ်အဲ့ဒီမုန်တိုင်းမှာသူက survive ဖြစ်သွားတယ် survive ဖြစ်သွားတယ်ဒီနေ့ရက်မှာလဲကိုရိုနာဗိုင်းရပ်စ်မုန်တိုင်းတိုက်ခတ်တယ် survive ဖြစ်သွားတယ်ခုအဲ့ survive ဖြစ်တဲ့သူတွေဘာနဲ့ဘာလောက်တော့မလဲလက်မှာအတွေ့ခံရတော့မယ်တခြားနေရာတော့မဟုတ်ဘူးเนาะလက်မှာပဲအတွေ့ခံမှာကျွန်တော်တို့ကတွေ့တဲ့ပုံစံမတူဘူးပေါ့เนาะဒီမှာဘာဖြစ်လဲဆိုလို့ရှင်ရင်ပေါ်လူကတော့ကျွန်တော်ကြည့်ရနှုတ်အိုးပါလေနှစ်ချောင်းနဲ့အပေါက်ခံရတာပေါ့เนาะသူ့ရဲ့ရှာမွေရဲ့ရှာကနှစ်ခွားဆိုတော့เนาะအဲ့ဒီကနေစပြီးတော့ခနာကိုယ်တည်းကိုဝင်လာပြီအဲ့မှာဘာဖြစ်လဲသူတို့ကကြည့်တယ်အခန်းငယ်9မှာအကန့်ငယ်လေးမှာထိုလူရိုင်းတို့ဒီမြင်လင်ဤလူကလူအသက်ကိုတတ်တော်သူအမှန်ဖြစ်၏ပင်လေဘေးမှာလွတ်တော်လေဒီမှာအဲသူကပထမပန်ဒမ်းဘေးမှာသူလွတ်လာတယ်ပင်လေဘေးမှာလွတ်တော်လေအသက်ရှင်စေခြင်းကတရားသည်အခွင့်မပေးဟုအချင်းချင်းဆိုကြ၏ပေါလူဒီမွေကိုမိတဲ့သူခါချ၍အဘယ်ဘေးပြမတက် in the jesus name hallelujah သူဒီတကိုယ်လုံးရှောင်ပြီအဲဒီမှာလာပြီစောင့်ကြည့်ပြီအားလုံးကကောင်းရှောင်လာမလားသူမှာ infection ရှိလာမလားတခဏချင်းတွင်လဲ၍တေမြီဟုထိုသူတို့သည်ဘလောက်စောင့်နေဆိုခဏပဲမဟုတ်ကြာမြင့်စွာငက်လင့်တော်လဲစောင့်ကြည့်နေအားလုံးက
polu ye lama ha polu kana gure ma infection ni phit bi ta khu khu mya phit ma a cha yi saung chi de cha myin so ngat lin do le tu nai ma kaung do a phit ta song ta khu mya ma myin le tabo pyaung le ywe ha ai ma tu ma twei ya ha nga lo belo ma polu paw ma yoga ta yauk da ma twei ya ai ma tu lo pyaung le pi lo i tu wa na phya phit ti u so cha yi a nge khu ne ma tho a yet ni ma ni ma we Publi amishi do, chun the gi nea shi. Po the gi di naro lakai with tonya palung kaumonswa lo jwe pusule e. Publi me e abadi piana ne wancha tui tona swe jwe. Tong long nidi go polu di when you sudan bima ha e kalama ro, eri kalama do. Infection shi edu shi de. Yoga pite du re shi de. Pa yoga le tui never de yoga ve. Three DNA ma diga spita. Yoga Kanzania did Rishi Chima, Polu di Balole, Polu di when you suit down Bima, my Polu are healing our low like this. Hallelujah. Two upon I lago tea, Na yoga, Nyinze Ekalama, Papola, Medila, healing revival Polame, Na yoga, Nyinze, no tamu Polame, Chachano Tena, Nagama, Andy Krajima Pola, young Aruris, Posurum, like a year, Chelsea, Hobare, Gaiva, a sober good lenny, Ekalama. ပြားသခင်ဟာကျွန်တော်တို့ revival wave ကိုတွန်းလာအောင်မယ်ကျွန်တော်တို့ရှိနေတဲ့ကာလအရန်ကြီးကျွန်တော်တို့မထင်ပါနဲ့ကျွန်တော်တို့ရှိနေတဲ့ကာလမှာ ကျွန်တော်နေ့ရမှာလာမယ့်အရာတို့ရှိအဲ့ဒါအနာရောဂါငြိမ်းချင်နှုတ်ထမှုကျွန်တော်နေ့ရမှာလာမယ့်အရာရှိ revival ရှိတယ်ပုတ်ပြီးမှာပဲအဆုံးတိဖြစ်လက်တယ် ချီဆောင်ခြင်းမတိုင်ခင်မှာနိုးထမှုရှိတယ်အဲ့ဒီ revival ကကျွန်တော်တို့ဒီနေ့ရမှာဖြစ်ရမယ်ကျွန်တော်တို့သဘောပေါက်ရမှာငါတို့ကဟိုဟာကြောင့်ဒုက္ခရောက်မလားဒီဟာကြောင့်မင်းငါတို့သွားပြီလားငါတို့ဒုက္ခရောက်ပြီလားလွဲပြီလားနော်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 ဖျားသခင်ရဲ့ကျေးဇူးတော်ရှိတယ်တစ်ဖက်မှာဖျားသခင်ရဲ့ကောင်းမြတ်ခြင်းတွေရှိသေးတယ်ဖျားရဲ့ကောင်းမြတ်ခြင်းတွေကိုများများမြင်ရအောင်ပါတစ်ဖက်မှာကျေး
ဒီတေးရနေ့မှာပေါ်လာမယ့်အရာခက်သိန်းကိုငါတို့တော့သွားပါပြီ။ချောင်းပိတ်မိပြီလို့မထင်ပါနဲ့။သင်ဟာဂေါရှင်ရဲ့အရာတော်ကိုခံရနိုင်သေးတယ်။သင်ဟာဘုရားရဲ့ကျေးဇူးတော်ခံရနိုင်သေးတယ်လို့ကျွန်တော်ရောက်တိုင်းအားပေးခြင်းနဲ့။အာမင်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ငါတို့ဘုရားမျှော်လင့်လို့ရတယ်။ငါတို့ဘုရားသခင်ကိုငါတို့စံငတ်ပါ။ငါတို့ဘုရားသခင်ဟာငါတို့ရဲ့ကိုယ်ကာယဖြစ်
ဒီကာလာတွေကျန်စာရေးပြောတဲ့အတိုင်းပဲခက်ကာလာတွေမှာအခုကျွန်တော်ခုနကြီးပြောတယ်တဲ့မှာကျန်သွားတဲ့အရာလေးเนาะကပ္ပမှာဗိုင်းရပ်စ်တွေကရောက်လာတကယ်လဲကျန်စာရေးပြောတဲ့အတိုင်းပဲခက်ကာလာတွေမှာအခုကျွန်တော်ခုနကြီးပြောတယ်တဲ့မှာကျန်သွားတဲ့အရာလေးเนาะကပ္ပမှာဗိုင်းရပ်စ်တွေလာတဲ့ပုံစံကအမြဲတမ်းအရှိကနေပဲအနောက်ကိုလာတယ်အဲ့အရှိမှာမှအဓိကလာတာချိုင်းနာကနေလာတယ်မွန်ဂိုလီးယားကနေလ
အဲ့ဒီတရား65အဲ့ဒီနေရာ96တိလေဘာလာခဲ့လဲဆိုကဘာမှာဗိုင်းရပ်လာခဲ့တယ်အဲ့ဒီဗိုင်းရပ်ကလည်းချိုင်းနာကနေပြီးတော့ယောမအင်ပါယာကိုလာတယ်ဘာကြောင့်ယောမလဲဆိုရင်ယောမအင်ပါယာရဲ့လူဦးရေရောကြဖို့အတွက်အာရှကနေအရှိပီကနေဗိုင်းရပ်ကိုလွတ်လိုက်တယ်ဒါတော့တော်တော်ရဲ့ focus အဓိကယောမအင်ပါယာကအတိတ်တုန်းကအင်အားကြီးတယ်အဲ့ဒီအင်အားကြီးတဲ့နိုင်ငံရဲ့လူဦးရေရောလာဖို့ရဲ့နောက်တစ်ခုကသူတို့ရဲ့စစ်အင်အားသူတို့ရဲ့အင်ပါယာကစစ်အင်အားတိတ်ကြီးတယ်အဲ့ဒီစစ်အင်အားကြီးရောကြဖို့အတွက်ဗိုင်းရပ်ကိုအတိတ်မှာလွှတ်ခဲ့တယ်
Adika virus di di biar lale China kan ni lale. Black Death bubonic sura virus kalle. Tahun tahun yang tahun sekuni kan ni tahun tahun yang ngasat deh ti. Aika lama China kan ni biro adi virus ko silut. Terus ima aje macam deh. Pide kama virus ko tuwa cuati ani desen. Italy ko tuwa deh temori ma. Yoma imbaya anau nainggang ko silut. Cici, jangan orang ni yang malah cici virus biar lale, China kah lale, siapa ni lale? China kah be, ti ti caca be, beo tuale, ni nama siapa ni yang utama lau, yang mah beo utama lau, balo apa lo away Italy tuale, Wuhan mah apa biar ni Italy mah lockdown cah, Spain mah apa biar, balo apa biar anau kita, tadi, amian jangan orang wing agere, ya kup biar tu ayat di pikir bulan itu. Pelatihan doa yadi le, pihaknya bukan itu le. Jom, pelatihan doa yari ha, atika pihaknya ini tu dulu le, jono jangan sama di tanah jantik angin koma, amian simpan dulu le, bahatu yale suro, anaga jom ha, amian history masih. Ya kupian ini yari alung ha history, alai alung ha, amian tanda yale dulu le, the job amian le, aku aceh hal le, eri time bahwe China kani biru, anau nainggang ku atika virus jayakat, asha le siwa. Kami anak naik yang gua adikaya kah de, ayah di mana poti de, ayah di mana poku de, atau tapi kebaya ini aji naik yang pide Amerika mana popian de, poku de, Amerika yang siwa yang gua adikaya kah de, adikaya tikai de, Amerika yang naik yang gua adikaya tikai de, tapi alas solusi ye, anak kaya acau ni alung a, atik dia mampu nandar de, macam ni alam macam orang cium ni ni mahang haru ni aga sumi cene, corona virus ni aku polar ek aku esiri ha, haru ni aga asum cene elu cua tenjar de, ada long a mahupah. Jangan ni je dia, mah pide bau. Jangan ruh nota mulu ya, mah. Jangan ruh piai kue kacian ni sih dia. Piai tu kena lonjong jin cara mah. Tapi seno wujud ni, lu shamu ni, miracle science and wana ni dekwa. Ibu ngeli dia hawa mah ni je sih dia. Di ni je kalah, song mah hope sura. Corona virus kado. Jangan ruh yang ni je ke, song lomah mah hope abu. Nau song no kalah, nau song ni le mah hope abu. Jangan ruh ha, nau song no kalah deh mah ramah bime. Piai Yesus lo sih, piai kena lolo ni ni je pide. Antichrist portrait ni yang ni, mayosi cuma bulu, jauh dari api yang ni, jadi ni mana nak kepada ni kongco pada, yang cuci ni piau secara biro, selat tua la ya awal, jauh dari api yang ni, jauh sumpah pada, piau sih tenu alung tu be, kongci bebas sih.